ီနေ့မှာတော့လူတွေအများကြီးကိုတပ်ဖြတ်ခဲ့မှုနဲ့ထောင်ထဲကိုရောက်ရှိလာခဲ့တဲ့လူတန်ကြီးတူဟာသူ့ရဲ့တမ်းမာထွားချိုင်းနဲ့ခန္ဓာကိုယ်နဲ့ရက်စက်တဲ့ပြုမှုတွေကြောင့်ထောင်သားတွေပြင်ရဲဝင်တန်းတွေကပါထိတ်လန့်နေခဲ့ရသူဖြစ်ပြီးသူဆန္ဒကအဆိုပါလူတန်ကြီးဟာဘာကိုမှမမှတ်မိနေခဲ့ပဲသူ့ကိုယ်သူဘသူဆိုတာကိုတော့မသိရှာခဲ့ပါဘူးဒါကြောင့်သူကဘသူလဲဆိုတာကိုစုံစမ်းဖို့ကြိုးစားနေခဲ့ရင်းကပဲရှုပ်ထွေးပွေလီလာတဲ့ကြမ်းတမ်းရက်စက်မှုတွေအကြာမှာသူနဲ့လွန်တရာရုပ်ချင်းဆင်တူနေတဲ့လူတစ်ယောက်ကိုတွေ့ရှိလာရပြီဘာတွေဘလို့စက်ဖြစ်မလဲဆိုတာကိုထင်မှတ်မထားတဲ့လက်ကွက်မြုပ်ကွက်တွေနဲ့စိတ်ဝင်စားပွဲကြီးရှုရမယ်အရှင်ဇကာကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recapout Channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအားလုံးမင်္ဂလာပါ။အိန္ဒိယဇာကားများကိုတည်တံ့တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapout Channel နဲ့နိုင်ငံတကာဇာကားစုံကိုတင်ဆက်ပေးသွားမယ် Recapout IND Channel တို့ပါ။ဇာကားကောင်းလေးတွေကိုကြည့်ရှုနိုင်မို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာလန်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။နိုင်ငံတကာသတင်းစာမျက်နှာတွေထပ်မှာတော့ဘယ်ဘက်မျက်လုံးတဲတဲကိုပြတ်သက်ခံရတဲ့လူသက်မှုတွေကဇက်တိုင်ဖြစ်ပေါ်နေခဲ့တယ်ပြီ။လုံးကြုံရေးဆင်းမြင့်ဗန်တွေအားလည်းဖောက်ထွင်းမှုအန္တရာယ်နဲ့ရင်ဆိုင်လာနေရကြောင်းအမှုခင်းတွေကလည်းတနည်းတခြားနဲ့တိုးပွားလာနေကြောင်းပြောဆိုတင်ဆက်နေခဲ့ကြပါသည်။ပါကစ္စတန်နိုင်ငံအစ္စလမ်ဘူရဲ့ဆောက်လက်စာအထက်မြင့်စာအုပ်တစ်ခုတွင်မှာတော့လူတန်ကြီးတူဟာအကြမ်းဖက်လက်နက်ကိုင်များစွာကိုတကူတော့တိုက်ခိုက်တပ်ဖြတ်နေခဲ့ပါသည်။သူ့ရဲ့ကျွမ်းကျင်မှုနဲ့လျှင်ပြန့်လက်မှုတွေကတစ်ဖက်လက်နက်ကိုင်ဖွဲ့စည်းကလူတွေကိုအလဲလဲပြူပြူဖြစ်နေစေခဲ့ပါသည်။ဒီချိန်မှာတော့လူတူးကပြစ်လိုက်တဲ့ကြည်စံတရောင်းကသူ့ရဲ့ခန္ဓာကိုယ်ရဲကိုဖောက်ဝင်သွားခဲ့ပြီးအထက်မြင့်တိုက်ကြီးပေါ်ကနေပြုတ်ချသွားခဲ့ရပါတော့တယ်။အစ္စလမ်ဘတ်ပြည်သူစေယုံတစ်ခုရဲ့ခွဲစိတ်ခံတစ်ခုတွင်မှာတော့ဇေယဝင်ကြီးတွေဟာအဆိုပါတနတ်ထိမှန်သွားတဲ့လူတန်ကြီးကိုခွဲစိတ်ကုသပေးနေခဲ့ကြပါတယ်။သူ့ရဲ့ခန္ဓာကိုယ်ရဲကကြည်စံတစ်ခုကိုခွဲစိတ်ထုတ်ယူလိုက်ပြီးချိန်မှာတော့ခွဲစိတ်ဇေယဝင်ကြီးကအသက်အန္တရာယ်ကင်းရှင်းသွားပြီဖြစ်ကြောင်းကိုပြောဆိုခဲ့ပါတယ်။အဲဒီတော့ခွဲစိတ်ဆရာဝန်ကြီးကဒူတူးကိုဖုန်းဆက်ကသူရဲ့အသက်အန္တရာယ်ကတော့ကင်းသွားပြီ။ဘာဆက်လုပ်ရမလဲလို့မေးမြန်းခဲ့တဲ့အခါတစ်ဖက်လူကကောင်းတယ်သူကအသက်ရှင်နေရမယ်။ဒါပေမဲ့သူကဘာတူလဲဘာတွေဖြစ်နေလဲဆိုတာတွေကိုတော့သူလုံးဝမသိစေရဘူး။အခုချိန်ကစပြီးသူကယူတကောင်လို့နေထိုင်သွားစေရမယ်။သူကိုအတိမ်ပေးစေမယ်။စီးကိုထိုးပေးလိုက်လို့ညှို့ချခဲ့တဲ့အချိန်မှာတော့ဆရာဝန်ကြီးတူးကစူပါလူတန်ကြီးရဲ့လဲတိုင်းတွေကိုစီးတစ်မျိုးကိုထိုးသွင်းခဲ့ပါတော့တယ်။ပါကစ္စတန်နိုင်ငံအစ္စလမ်ဘတ်ရဲ့ဂဏာယအတွင်းကအချင်းထောင်တစ်ခုစီကိုလုံခြုံရေးအဖြစ်နဲ့အချုပ်သားတူးကိုတပ်ဆိုင်ရာရဲတပ်ဖွဲ့ဝင်တွေကခေါ်ဆောင်လာနေခဲ့ကြပါတယ်။အချင်းထောင်အတွင်းကိုအရာရှိကြီးတွေရောက်ရှိလာခဲ့တဲ့ချိန်မှာတော့ချင်းထောင်မှုကြီးကအလေးပြုကြိုးဆိုလိုက်ပြီးဘာလို့ဇေယကိုတိုင်းလာရတာလဲလို့မေးမြန်းခဲ့တဲ့အခါအရာရှိကြီးကဒါကအထူးလျှို့ဝှက်ချက်ပဲ။ဒါကြောင့်ငါကိုတိုင်းလာခဲ့ရတာလို့ပြောဆိုခဲ့တာကြောင့်ထောင်မှုကြီးကသူကဘလို့လူမျိုးလဲလို့မေးခွန်းထုတ်ခဲ့တဲ့အခါအရာရှိကြီးကငါလုတ်တက်ရှောင်းမှာရာဆွေသားတွေအများကြီးကိုတွေ့ခဲ့ရဘူးလေဒီလောက်ရက်ဆက်တဲ့သူကိုတော့တခါမှတောင်မတွေ့ခဲ့ဘူးဘူးသူကအစ္စလမ်ဘတ်ပြည်သူစေယုံတစ်ခုရဲ့ခွဲစိတ်ခန်းထဲမှာရှိတဲ့ကျင်သားပဲသူကိုခွဲစိတ်မှုလုပ်နေတော့သူကရုတ်တရက်သတိရလာခဲ့ပြီးခွဲစိတ်ခန်းထဲကဆရာဝန်တွေကိုတပ်ဖြတ်ခဲ့တယ်ဒီမတိုင်ခင်မှာလေသူကငါတို့ပါကစ္စတန်ကလက်နက်ကင်တွေအများကြီးကိုတပ်ဖြတ်ခဲ့သေးတယ်သူကဘာလို့လဲဘာလို့ပါကစ္စတန်ကိုရောက်လာရတာလဲသူဘာလို့လူတွေကိုလိုက်တက်နေရတာလဲလို့သူကိုမေးရင်သူကဘာမှမမှတ်မိဘူးလို့ပဲဖြေတယ်။ဒီဖြေတွေကိုငါတို့မသိရမချင်းသူကိုအရှင်ထားဖို့လိုအပ်တယ်လို့ပြောဆိုနေခဲ့ချိန်တစ်ဆက်တည်းမှာပဲအချင်းထောင်ထဲမှာရှိနေတဲ့အချင်းသားတွေကလည်းအဆိုပါသတင်းကိုကြားသိနေခဲ့ရပြီးထောင်သားတူကထောင်တွင်းလုံခြုံရေးတင်းချက်ထားကြောင်းသူတို့တွေကမူးနေတဲ့စင်ရိုင်းတစ်ကောင်ကိုထောင်ကိုခေါ်ဆောင်လာနေကြတယ်လို့ပြောဆိုနေကြကြောင်းရဲတွေကြောက်တဲ့ရာဆွေသားကိုသူတို့မြင်ဘူးတော့မှာဖြစ်ကြောင်းပြောဆိုနေခဲ့ချိန်သူတို့ရဲ့ထောင်ကြီးစီကိုရောက်ရှိလာတော့မယ်အကြမ်းတမ်းဆုံးရာဇဝတ်သားကိုလည်းစိတ်ဝင်စားနေခဲ့ကြပါတယ်။တစ်ဖက်မှာလည်းရာရှိကြီးကထောင်ပိုင်ကြီးဟာလူတစ်ယောက်ကိုတတ်တယ်ဆိုရင်ဒေါသ၂ယောက်၃ယောက်လောက်ကိုတတ်တယ်ဆိုရင်ကလေးစားလို့ငါတို့တွေတီးထားတာ။အခုသူတစ်ယောက်ထဲနဲ့လူတွေအများကြီးကိုတတ်ခဲ့တာဆိုတော့ဒီကောင်ကလူမဟုတ်ဘူးပဲ။တကယ်ငရဲကောင်ပဲလို့ပြောဆိုနေခဲ့ချိန်မှာပဲလုံခြုံရေးအဆောင်ရှောက်များစွာနဲ့ရာဇဝတ်သားလူတန်ကြီးကိုတင်ဆောင်လာခဲ့တဲ့ချုပ်ကားကြီးကထောင်ကြီးထဲကိုဝင်ရောက်လာခဲ့ပါတော့တယ်။ထောင်မှုကြီးကသူတို့ထိတိုက်တွေ့တဲ့ချိန်မှာမတက်ပဲဘာလို့ဒီထီကိုခေါ်လာရတာလဲလို့မေးမြန်းခဲ့တဲ့အခါရာရှိကြီးနဲ့ပါလာတဲ့ရာရှိတူကသူ့ကိုတတ်ဖို့ဆိုတာပြောသလောက်မလွယ်ဘူးဆရာသူ့ကိုသွားထီးတဲ့လူမှန်သမျှသူကဒေါသကြီးနဲ့တုံ့ပြန်တတ်ဖြတ်ပစ်ခဲ့တာသူ့ရဲ့ခွန်အားကလည်းစင်ကောင်လောက်ရှိတယ်အဲ့ထက်ပိုဆိုးတာကသူကအိန္ဒိယနိုင်ငံသားဖြစ်နေလို့ပဲလို့ပြောဆိုနေခဲ့တဲ့ချိန်မှာပဲလူတန်ကြီးကအချုပ်ကားပေါ်ကနေဆင်းလာခဲ့ပါတော့တယ်လူတန်ကြီးက
ပဝင်းချင်းကချုပ်သားတွေကိုနားမလည်သလိုကြည့်နေခဲ့ရင်သူ့ရဲ့မျက်လုံးတွေကလည်းစိတ်ကွဲထားသလိုရီဝင်နေခဲ့ပါတယ်။ဒါကိုမြင်လိုက်ရတဲ့ထောင်မူးကြီးကအချင်းတော်ရာရှိတွေဟာဒီကောင်ကအိန္ဒိယကနေငါတို့ပါကစ္စတန်ကိုလည်းကျူးကျော်ဝင်ရောက်လာတယ်။ပြီးတော့ငါတို့ရဲ့လူမျိုးတွေကိုလည်းတတ်တယ်။ဒီတော့ငါတို့ကသူ့ကိုရောသူ့ရဲ့လက်မောင်းကအိန္ဒိယဆိုတဲ့တပ်တူးကိုပါဖျက်ဆီးပစ်ရမယ်။ဒီကောင်ကိုပါကစ္စတန်နယ်မြေထဲမှာပဲအသေးအသက်ပစ်မယ်။အိန္ဒိယကိုပြန်မြောက်ဆရာဘူးလို့ပြောဆိုကာထောင်တွင်းကလူမိုက်တွေဟာအစူပါလူတန်ကြီးကိုဝိုင်းဝန်းတတ်ဖြတ်ကြဖို့တိတ်တဆိတ်ညွှန်ကြားထားခဲ့ပါတော့တယ်။ထောင်ထဲကိုရောက်ရောက်ချင်းမှပဲအချင်းဝန်ထမ်းတွေကလူတန်ကြီးဟာရေချိုးဖို့ပြောဆိုခဲ့ပြီးရေချိုးကန်ရှီယာကိုရောက်ရှိလာခဲ့တဲ့လူတန်ကြီးကိုတတ်ဖြတ်ဖို့အချင်းထောင်ထဲကလက်မညွန့်လူမိုက်တွေကလည်းလက်နက်တွေနဲ့အသင့်ဆောင်ဆိုင်နေခဲ့ပါတယ်။လူတန်ကြီးကရေပန်းတစ်ခုအောက်မှဝင်ရောက်ပြီးရေချိုးနေခဲ့ချိန်မှပဲလက်နက်ကင်ဆောင်ထားတဲ့ထောင်တွင်းလူမိုက်တွေကလူတန်းကြီးကိုနှုတ်ပိတ်တက်ဖြတ်ဖို့စတင်စူးစမ်းခဲ့ကြပြီးဝိုင်းဝန်းရိုက်နှက်ခဲ့ကြပါတော့တယ်ပထမမှာတော့လူတန်းကြီးကသူ့ကိုတိုက်ခိုက်လာတဲ့သူတွေကိုနားမလည်စွာချီနေခဲ့သူရဲ့ခေါင်းထဲမှာလည်းဘာတွေဖြစ်နေလဲဆိုတာကိုတွေးတောနေခဲ့ပါတယ်အဲဒီနောက်သူကတိုက်ခိုက်လာခဲ့တဲ့သူတွေကိုတံပြန်တိုက်ခိုက်လာရင်ငါကဘာသူလဲလို့တတွင်တွင်မေးနေခဲ့ရင်ထောင်တွင်းကလူမိုက်ကြီးတွေကိုကြောက်မဲ့ဖွယ်ရာတံပြန်တိုက်ခိုက်နေခဲ့တာကြောင့်ထောင်လူမိုက်ဆိုတဲ့သူတွေဟာလူတန်းကြီးကိုကြည့်ရင်ခြောက်ချားလာနေခဲ့ကြပါတယ်လူတန်းကြီးကတရဆက်တိုက်ခိုက်နေခဲ့ရင်ကငါဘသူလဲဆိုတဲ့မိကုံးကိုပဲထောက်ရှောင်မိမြဲနေခဲ့ပါဒါကို CCTV ကနေမြင်တွေ့နေခဲ့ရတဲ့ထောင်မူးကြီးကဒုတိယအချင်းကန်ကိုဖွင့်လိုက်ဖို့ခိုင်းစေခဲ့ပြီးထောင်တွင်းကအချမ်းဆုံးဆိုတဲ့လူဘလူးကြီးနှစ်ဦးနဲ့လူတန်းကြီးတို့ကိုထိတ်တိုက်တွေးဆုံပေးခဲ့ပြန်ပါလူဘလူးကြီးတွေကမြက်ပတ်တဲ့လောင်ရင်ထဲမှာနေလာရတာ12နှစ်ရှိပြီငါတို့ရဲ့စိတ်ဆန္ဒတွေကိုဒီတန်ကြိုးတွေနဲ့ချုပ်နှောင်ထားကြတာအခုတော့ငါတို့လွတ်လပ်ဖို့မင်းကိုငရဲကိုပို့ပေးရတော့မယ်လို့ပြောဆိုကလူတန်းကြီးကိုဝိုင်းဝန်းတိုက်ခိုက်ခဲ့ကြပါတော့တယ်။လူတန်းကြီးကတိုက်ခိုက်နေခဲ့ရင်မှပဲငါဘသူလဲဘာလို့ဘာကူမှစဉ်းစားလို့မရတာလဲ။မင်းတို့ကရောဘသူတွေလဲဆိုတဲ့မိကုံးတွေများစွာကိုပဲရီရွ်မီးမြန်းနေခဲ့ပါ යි ။အဲဒီနောက်မှာတော့လူတန်းကြီးကသူ့ကိုဒရကျန်းတိုက်ခိုက်နေတဲ့လူဘလူးကြီးတွေကိုလှပသေးတဲ့တိုက်ကွက်တွေနဲ့တံပြန်တိုက်ခိုက်ပြီးပွဲကိုသိမ်းပစ်လိုက်ပါတော့တယ်။ချင်းနေတွေကိုထိမ့်ချုပ်ဖို့မဖြစ်နိုင်တော့တာကိုသဘောပေါက်သွားခဲ့တဲ့ထောင်မူးကြီးကမျက်ရည်ရိုးပုံတစ်လုံးကိုအသုံးပြုခဲ့ကလူတန်းကြီးကိုပြန်လဲထိမ့်ချုပ်ဖမ်းဆီးလိုက်ရပါတော့တယ်။အဲဒီနောက်ထောင်ပိုင်းကြီးကအချင်းသားဖြစ်တဲ့လူတန်းကြီးကိုအာယုံကျော်သူ့တည်တနာစင်တာကိုခေါ်ဆောင်သွားခဲ့ပြီးသူ့ဘာမှမမှတ်မိတာဟုတ်မဟုတ်ဈေးပညာနဲ့စစ်ဆေးနေခဲ့ချိန်မှာတော့ဇယဝင်းတွေကသူ့ရဲ့အုံနောက်နှထင်ပတ်ချန်းကဟစ်ပိုကမ်ပတ်စ်မှာထိခိုက်မှုရှိထားကြောင်းဒါကြောင့်သူကမှညံပျောက်ဆုံးတဲ့ဝေဒနာကိုခံစားနေရတာဖြစ်ကြောင်းပြောဆိုရှင်းပြခဲ့ပါတယ်။အမြဲတမ်းဒေါသတွေထွက်နေတတ်တဲ့လူတန်းကြီးကိုဇယဝင်းမကြီးတူကရှင့်ရဲ့ကိုယ်ထဲကဒီကြည်စံတစ်ခုကိုရတာလေ။ဘသူကပြစ်သွားတာလဲဆိုတာမှတ်မိလားလို့မီးမြန်းခဲ့တဲ့အခါလူတန်းကြီးကကြည်စံကိုတောင်းယူကြည့်လိုက်ရင်မမှတ်မိဘူးလို့ပဲပြောဆိုနေခဲ့ပါတယ်။ဇယဝင်းတွေကသူ့ရဲ့အုံနောက်ကို CT scan ရိုက်ကြည့်ခဲ့ရမှာတော့သူ့ကိုမီတာဖက်တမင်းနဲ့ဘင်ဆိုဒိုင်ရာစီဗင်ဆီးရီထိုးထားတာဖြစ်ကြောင်းဒါကြောင့်ပင်မအာယုံကျော်စနစ်ကိုထိခိုက်စေပြီးမှညံပျောက်ဆုံးသွားရတာဖြစ်ကြောင်းပြောဆိုခဲ့တာကြောင့်ဇယဝင်းမကြီးကထောင်မူးကြီးဟာသူ့ရဲ့ကိုယ်ထဲကိုစင်းမျိုးထိုးတာခံခဲ့ရတယ်။တစ်ခုကအုံနောက်ကိုစွရဲစေ။နောက်တစ်ခုကတော့အလွန်များပြတဲ့စိတ်ငြိမ်စေပဲ။ဒါကြောင့်သူ့ရဲ့မျက်ညံတွေပျောက်ဆုံးသွားခဲ့တာ။ပြီးတော့သူ့ရဲ့မျက်လုံးတွေကလည်းအမြဲတမ်းမျက်ရည်ဝဲနေတာကိုသတိထားမိလား။ဒါကိုနားလဲအောင်ပြောရရင်စင်းနှကောင်ကိုထိုးပေးလိုက်ရင်နိုင်ဝတ်တွင်သတိမေ့သွားစေနိုင်တဲ့စင်းမျိုးပဲ။သူပါလို့အသက်ရှင်နေနိုင်တာလဲဆိုတော့ကျမလည်းမသိဘူး။လုံးဝကိုမယုံကြည်နိုင်စရာပဲ။သူရဲ့ခန္ဓာကိုယ်ထဲမှာအဲ့ဒီဆေးတွေရှိနေသေးတော့အခုလိုဘူးမှန်တာတွေထက်လုံနေအောင်ပါပဲသူရဲ့စိတ်ကခက်ထန်ကြမ်းတမ်းပြီးခံမှန်းလို့မရဘူးဘာမဆိုဖြစ်သွားနိုင်တယ်လို့ပြောဆိုခဲ့တာကြောင့်ထောင်မူးကြီးကသူ့ရဲ့မှန်ညံတွေကပြန်ရနိုင်ကြရှိလာလို့မေးမြန်းခဲ့တဲ့အခါဇယဝင်းမကြီးကရှားကျင်လဲရနိုင်တယ်မရချင်းလဲမရဘူးလောလောဆယ်မှာတော့သူ့ကိုတီးတန့်ချုပ်ထားတာကဘေးကင်းဆုံးပဲလို့ပြောဆိုနေခဲ့ချိန်မှာပဲလူတန်းကြီးကသူ့ကိုဖြစ်ခတ်လိုက်တဲ့ကြီးစံကိုယူဆောင်ကထောင်ပိုင်းကြီးကိုရုတ်တရက်တိုက်ခိုက်လိုက်ရင်ထောင်မူးကြီးရဲ့တနက်နဲ့ကျင်းထောင်စောက်ဝင်းနှန်းတွေကိုတတ်ဖြတ်လိုက်ပြီးတဲ့နောက်အာယုံကျော်သူတေသနာစန်တာကြီးရဲ့ပြတင်းပေါက်မှန်ကိုခွဲကထွက်ပြေးသွားခဲ့ပါတော့တယ်။တရက်လူတန်းကြီးကပါကစ္စတန်ရဲ့လက်နက်မောင်းခိုစည်းကွက်တစ်ခုတွင်ရှောက်သွားနေခဲ့ရင်လော်လီပော့ရောင်းနေတဲ့ကလေးငယ်တူနဲ့အမတ်မထင်တိုက်မိခဲ့ရကကလေးငယ်ကသူ့ကိုမြင်တဲ့အခါအကူကကျွန်တော်တို့စီမှာလော်လီပော့ဝဲသွားတဲ့သူမဟုတ်လားလို့မီးမြန်းခဲ့တာကြောင့်လူတန်းကြီးကစိတ်ဝင်စားသွားခဲ့ပြီးမင်းငါကိုသိလာလို့မီးမြန်းခဲ့တဲ့အခါကလေးငယ်ကမမီတာပေါ့အကူကအမရှာပနန်နဲ့အတူလာခဲ့တာမဟုတ်လားအကူမမမီတော့ဘူးလားလို့ပြောဆိုခဲ့တာကြောင့်လူတန်းကြီးကငါသတင်းသိကျင်တယ်လို့ပြောဆိုလာခဲ့တာကြောင့်ကလေးငယ်ကအန်ကယ်ကာရင်ကတော့သိပါပေါ့လို့ပြောဆိုကလူကြီးတူးထံကိုခေါ်ဆောင်သွားခဲ့ပါတော့တယ်ရိုင်ဖယ်တလက်ကိုတက်ဆင်နေခဲ့တဲ့လူကြီးတူးကိုတွေးလိုက်ရတဲ့အခါမှာတော့လူတန်းကြီးကသူယူလာတဲ့ခြေဆံကိုထုတ်ပြကဒီခြေဆံကဘယ်တနက်ကလဲဆိုတာပြောပြပေးနိုင်မလားလို့မေးမြန်းခဲ့ချိန်မှာတော့
အန်ကယ်ကာရင်ဆိုတဲ့လူကြီးကခလီးကခလီးကိုခေါ်လာတာပဲတနတ်ရဲ့အကြောင်းဘာမှမသိဘူးဆိုရင်လေအရှိဆိုင်မှာပလတ်စတစ်တနတ်တွေရတယ်အဲ့ဒီမှာသွားဝယ်လို့ပြောဆိုခဲ့တာကြောင့်လူတန်းကြီးကကာရင်ဆိုတဲ့လူကြီးဖြုတ်တက်နေတဲ့ရိုင်ဖယ်တနတ်ကိုစွဲယူကတခုချင်းစီတခဏချင်းတက်ပြလိုက်တဲ့အချိန်မှာတော့ကာရင်ဆိုတဲ့လူကြီးဟာမျက်လုံးပြူးသွားခဲ့ရပြီးလူတန်းကြီးပြတဲ့ဂျီဆန်ကိုတေချာစစ်ဆေးလိုက်ရင်အမျိုးအစားကိုပြောပြကဂန်စတာတစ်ယောက်ကပြစ်လိုက်မှာပဲနေပါလို့ပြောဆိုခဲ့တာကြောင့်လူတန်းကြီးကသူတို့ကိုဘလို့ရှာရမလဲလို့မေးတဲ့အခါလူကြီးကအဲ့ဒါတော့ငါလည်းမသိဘူးဒါပေမဲ့ဂန်စတာတွေချင်းချင်းတွေ့ကြတဲ့နေရာတစ်ခုတော့ရှိတယ်အဲ့ဒါကဂျာကာနိုင်ကလပ်ပဲလို့ပြောဆိုခဲ့တာကြောင့်လူတန်းကြီးလည်းအဆိုပါဂျာကာနိုင်ကလပ်ကိုစုံစမ်းကတွားရောက်ခဲ့တဲ့အချိန်မှာတော့ကလပ်ထဲကလူတစ်ယောက်ကဆရာကျွန်တော်က driver Rafit လေမမှန်မီတော့ဘူးလားလို့ပြောဆိုမိတ်ဆက်လာခဲ့ရင်ပါကစ္စတန်ရဲတွေကဆရာကိုပိုက်ဆိတ်တိုက်ပြီးတော့ရှာဖွေနေကြတယ်ဆရာအာဂျွန်လို့ပြောဆိုခဲ့တဲ့အခါမှာတော့လူတန်းကြီးကငါနာမည်ကအာဂျွန်လားလို့ပြန်မေးခဲ့တာကြောင့် Rafit ကဆရာဘာဖြစ်နေတာလဲဆရာကရေဂျီနာမတန်ရဲ့မိဆွေမဟုတ်လားလို့မေးလာတဲ့အချိန်မှာအာဂျွန်ဟာစိတ်ဝင်စားသွားခဲ့ပြီးရေဂျီနာဟုတ်လားသူကဘာသူလဲလို့ပြန်မေးခဲ့တဲ့အခါ Rafit ကသူကတန်ယုံမှာလောက်တာလေးဆရာလို့ပြောဆိုခဲ့ကအာဂျွန်ကိုရေဂျီနာရဲ့အိမ်ကိုခေါ်ဆောင်သွားခဲ့ပါတော့တယ်Rafit နဲ့အာဂျွန်တို့ Regina ရဲ့အိမ်ကိုရောက်ရှိသွားခဲ့ချိန်မှာတော့ Regina ကဘယ်ဘက်မျက်လုံးမှာတနက်တန်ရနဲ့တိတ်ဆုံးနေခဲ့ရပြီးသူမရဲ့ laptop ကပွင့်နေခဲ့ကအာဂျွန်ထံကိုပြီးပို့ထားတဲ့ဘေးတစ်ဆောင်ကိုတွေ့လိုက်ရပါတော့တယ်။စာထဲမှာတော့အာဂျွန်ကျမတို့ထင်ထားတဲ့အတိုင်းဘာတင်ရောက်လာပြီ။သူကျမကိုချင်းသေးပါ့ကိုတတ်လိုက်မယ်။သူကိုလွန်မပေးနဲ့လို့ရေးသားထားခဲ့တာကိုတွေ့လိုက်ရပါတယ်။အာဂျွန်ကမာတင်ဆိုတဲ့နာမည်ကိုရေးရွတ်လိုက်ရင်မာတင်ဆိုတာဘာသူလဲလို့စဉ်းစားနေခဲ့ကသူရဲ့ခေါင်းထဲမှာလည်းအဆောက်အဦတစ်ခုတွင်လက်နက်ကိုင်းတွေနဲ့ပြန်လည်ပြစ်ခတ်နေတဲ့ပုံရိပ်ချို့ကိုပြန်ပြီးတော့မြင်အောင်လာနေခဲ့ပါတယ်။အဆိုပါအချိန်မှာပဲသွေးတွေဆုံးပေးနေတဲ့မှတ်စုစာအုပ်လေးတစ်ခုကိုတွေးလိုက်ရတာကြောင့်အာဂျွန်ကကောက်ယူကြည့်ရှုလိုက်တဲ့အခါစာရွက်ချို့ကိုစုပ်ပြဲထားပြီးချန်နေတဲ့စာရွက်ပေါ်ကဘောပင်နဲ့ဖီရီထားတဲ့ဖုံးနှံပက်ချို့ရဲ့အရာတွေကိုတွေ့မြင်လိုက်ရတာကြောင့်အာဂျွန်ကအဆိုပါစာရွက်ပေါ်မှာ Rafit ရဲ့မျက်လုံးကကာချဲကိုယူကပုတ်ကြည့်လိုက်တဲ့အချိန်မှာတော့ဖုံးနှံပက်နှစ်ခုကိုတွေ့မြင်လိုက်ရပြီးဒါကိုမြင်လိုက်ရတဲ့ Rafit ကဒါကအိန္ဒိယနိုင်ငံကဖုံးနှံပက်တွေပဲဆရာဆရာလေအိန္ဒိယကလာတာလေဆရာကိုလေးစိတ်မှာကျွန်တော်ပဲချူပြီးမတန်ရေဂျီနာရဲ့အိမ်ကိုပို့ဆောင်ပေးခဲ့တာလို့ပြောဆိုခဲ့တဲ့အချိန်မှာတော့အာဂျွန်ကစဉ်းစားလိုက်ရင်ငါပါပါမမှတ်ပြီဘူးဖြစ်နေတယ်လို့ပြောဆိုညှိထွားနေခဲ့တာကြောင့် Rafit ကဒါဆိုလေဒီဖုန်းနံပါတ်တွေကိုစက်ကြည့်ပါလားဒါဆိုရင်တော့တခုခုသိနိုင်တာပေါ့လို့ပြောဆိုခဲ့တဲ့အခါအာဂျွန်ကစာရွက်ကိုဖျက်ယူသွားတဲ့ပုံရဆိုရင်မာတင်ဆိုတဲ့ကောင်ကဒီနံပါတ်ကိုယူသွားတာဖြစ်နိုင်တယ်ဒါဆိုရင်တော့ဒီနံပါတ်ပိုင်ရှင်တွေကမာတင်ရဲ့နောက်ထပ်ပြတ်မှတ်တွေဖြစ်လာနိုင်တယ်သူတို့ကိုမာတင်မတက်ခင်ငါအိန္ဒိယကိုအမြန်ပြန်မရမယ်လို့ပြောဆိုနေခဲ့ပါတော့တယ်။အိန္ဒိယနိုင်ငံဘင်္ဂလောရဲ့ပြပရေးရာဝန်ကြီးဌာနအတွင်းကိုမိန်းမချော်လေးပရီတီကရောက်ရှိလို့လာခဲ့ပြီးတာဝန်ကြားရရှိသူဟာအာဂျွန်ရဲ့ဓပုံကိုပြတာကအာဂျွန်ကသူမနဲ့ဆီဆက်ထားတဲ့သူဖြစ်ကြောင်းလွန်ခဲ့တဲ့15ရက်လောက်ကပါကစ္စတန်ကိုကိစ္စတစ်ခုနဲ့တွားရောက်ခဲ့ပြီးအခုချိန်ထိဘာသတင်းမှမကြားရတော့ကြောင်းဆက်သွယ်လို့လည်းမရတော့ကြောင်းပြောဆိုကအကူအညီတောင်းခံခဲ့ပါတယ်။တဖက်မှာလည်းအာဂျွန်ကစာရွက်ထဲကဖုန်းနံပါတ်တစ်ခုကိုဆက်သွယ်ကြည့်ခဲ့တဲ့အခါအိန္ဒိယရဲတပ်ဖွဲ့ကအင်စပက်တာတူကဖုန်းကင်လာခဲ့ပြီးအာဂျွန်မင်းအလုပ်ပြီးသွားပြီလားလို့မေးလာခဲ့တာကြောင့်အာဂျွန်ကမင်းဘာသူလဲဆိုတာငါမသိဘူးဘာမှလည်းစဉ်းစားလို့မရဘူးငါကဘာလို့ပါကစ္စတန်ကိုရောက်နေရတာလဲလို့မေးပြန်ခဲ့တဲ့အခါအင်စပက်တာဆိုသူကငါကမင်းရဲ့ငွေချင်းပါရာရူရန်လေမင်းကမာတင်ကိုဖမ်းဖို့ပါကစ္စတန်ကရေဂျီနာစီကိုတွားရောက်ခဲ့တာလေလို့ပြောဆိုခဲ့တဲ့အချိန်မှာတော့အာဂျွန်ကရေဂျီနာကသိပြီးမာတင်ကသူ့ကိုတတ်သွားတာငါသူ့ရဲ့အိမ်ကိုရောက်သွားခဲ့တော့ကဖုန်းနံပါတ်တစ်ခုကိုတွေ့ရှိခဲ့ရတယ်။အဲ့ဒီထဲကတစ်ခုကမင်းရဲ့ဖုန်းနံပါတ်ပဲလို့ပြောဆိုခဲ့ကနောက်ထပ်ဖုန်းနံပါတ်တစ်ခုကိုရွတ်ပြလိုက်တဲ့အချိန်မှာတော့အင်စပက်တာပါရာရူယန်ကအာဂျွန်အဲ့ဒီဖုန်းနံပါတ်က Vivet ရဲ့နံပါတ်လီလို့ပြောဆိုခဲ့ပြီးပါရာရူယန်ကဖုန်းထဲမှာစကားပြောလို့မကောင်းဘူး။မင်းအိန္ဒိယကိုပြန်လာခဲ့ဘုံဘီကိုရောက်ရင်ငါ့ကိုဖုန်းဆက်လိုက်လို့ပြောဆိုခဲ့ပါတယ်။အဲ့နောက်အာဂျွန်ဟာ Rafit ရဲ့ကူညီနဲ့ဆက်လီတစည်းကိုစီးနေကအိန္ဒိယကိုတိတ်တဆိတ်ပြန်လာနေခဲ့ပါတယ်။တဖက်မှာလည်းပရီတီကသူမနဲ့အာဂျွန်တို့တွေးဆောင်ခဲ့ကြတယ်ရေခဲတောင်ခီးစင်ကိုပြန်လဲတွေးတော့နေခဲ့ပြီးသူမနဲ့အာဂျွန်တို့ချစ်ခဲ့ကြစိတ်ဆက်ဖြစ်ခဲ့ကြတာကိုသတိရတန်းတနေခဲ့ပါတယ်။သိမ့်မကြခင်မှာပဲအာဂျွန်ကအိန္ဒိယနိုင်ငံထဲကိုပြန်လဲဝင်ရောက်လာနိုင်ခဲ့ပြီးအန်ဟယ်ရီမီယထာဘူရာယုံတို့ကိုရောက်ရှိလာခဲ့တဲ့အခါအင်စပက်တာပါရာရူယန်ကိုဖုန်းဖြင့်ဆက်သွယ်ခဲ့ပြီးငါဘူရာကိုရောက်နေပြီမင်းပမာလဲလို့မေးတဲ့အခါအင်စပက်တာပါရာရူယန်ကအာဂျွန်နဲ့တွေးဆောင်ဖို့ကိုရောက်ရှိလာခဲ့ပါတယ်။အဆိုပါအချိန်မှာပဲစနိုက်ပါသမားတူကအာဂျွန်တို့ကိုပြစ်မှတ်ဖြစ်ချင်းရွယ်ထားခဲ့ပြီးပြစ်ခတ်ဖို့ချင်းရွယ်နေခဲ့တာကိုလီစာပွိုင်တာကနေစင်အာဂျွန်ကရိတ်မိသွားခဲ့ပြီးတငယ်ချင်းဖြစ်သူပါရာရူယန်ကိုကယ်တင်ဖို့ကြိုးစားနေခဲ့ချိန်မှာပဲပါရာရူယန်ကတနက်ချီစံထိမှန်သွားခဲ့ပါတယ်။အချိန်နေမှန်တော့တယ်ပါရာရူယန်ကအာဂျွန်ငါ့ကိုထားခဲ့တော့မင်းဖီဘက်ကိုသွားကယ်လိုက်လို့ပြောဆိုနေခဲ့ချိန်မှာပဲ
ကြီးစံတစ်ခုကပါရာရူရန်ရဲ့ဘယ်ဘက်မျက်လုံးကိုဖောက်ဝင်သွားခဲ့ကသိဆုံးသွားခဲ့ရပါတော့တယ်။ဒါကိုမြင်လိုက်ရတဲ့အာဂျွန်ကရေဂျီနာသိဆုံးသွားခဲ့စဉ်တုန်းကလေလူသက်သမားကရေဂျီနာရဲ့ဘယ်ဘက်မျက်လုံးကိုပြစ်ခတ်သွားခဲ့တာကိုသတိရသွားခဲ့ပြီ။သူတို့ကိုမာတင်ကလိုက်တက်နေခဲ့ပြီဆိုတာကိုသဘောပေါက်သွားခဲ့ပါတယ်။ဒါကြောင့်ပါရာရူရန်ပြောခဲ့တယ်တငယ်ချင်းဖြစ်သူဗီဗက်တို့အတွက်စိုးရိမ်သွားခဲ့ပြီ။အာဂျွန်ကနောက်ထပ်ဖုန်းနံပါတ်ဖြစ်တဲ့ဗီဗက်ရဲ့ဖုန်းကိုဆက်သွယ်ပြီးသတိပေးဖို့ကြိုးစားခဲ့တဲ့အခါမှာတော့ဗီဗက်ကငါ MMA အမျိုးသားဆင်ချန်ပီယံလက်ဝဲပွဲမှာရောက်ရှိနေတယ်။မကြခင်ငါရဲ့ပြိုင်ပွဲနဲ့ထိုးသက်ရတော့မယ်လို့ပြောဆိုခဲ့တဲ့အခါအာဂျွန်ကပါရာရူရန်အသက်ခံလိုက်ရပြီးဗီဗက်နောက်ပြမက်ကမင်းမဲဘာပဲဖြစ်ဖြစ်ဒီနေ့ပွဲကိုမတက်နဲ့လို့ပြောဆိုသတိပေးခဲ့ပြီးမဲတစ်ဖက်ကပြိတ္တတွေရဲ့အတန်းနဲ့စူညံနေခဲ့တာကြောင့်ဗီဗက်ကမကြပဲလက်ဝဲပွဲပြီးမှပဲမင်းကငါပြန်ဆက်လိုက်မယ်လို့ပြောဆိုကကျိုးဝိုင်းပေါ်ကိုတက်ရောက်သွားခဲ့ပါတော့တယ်။ရုတ်တရက်ဗီဗက်ကဖုံးချသွားခဲ့တာကြောင့်အာဂျွန်ကလမ်းပေါ်ကဆိုင်ကယ်စီးကိုလူယူကဗီဗက်လက်ဝဲထိုးတက်နေတဲ့အားကစားကွင်းကိုသွားဖို့ကြိုးစားနေခဲ့ချိန်မှာပဲဆိုင်ကယ်နဲ့လူနှစ်ယောက်ကအာဂျွန်ကိုတားဆီးဖို့ကြိုးစားခဲ့ကြပါတယ်။တစ်ဖက်ကအားကစားယုံကြည်တဲ့ကကျိုးဝိုင်းတွင်းထဲမှာတော့ဗီဗက်ကပြိုင်ဘက်လက်ဝဲသမားနဲ့ရှင်ပြိုင်ထိုးတက်နေခဲ့စင်မှာပဲစနိုက်ပါတနက်ကိုကင်ဆောင်ထားခဲ့တဲ့မျိုးသမီးတူကအားကစားယုံကြည်နဲ့မလန်းမကန်ကအဆောက်အဦအထက်မြင့်တနေရာကနေဗီဗက်တို့ရှိရာကျိုးဝိုင်းကြီးစီကိုစနိုက်ပါနဲ့ချိန်ရွယ်ထားခဲ့ပြီးလက်ဝဲပွဲမှာအနိုင်ရလို့ပျော်ရွှင်နေခဲ့တဲ့ဗီဗက်ရဲ့ဘဲဘက်မျက်လုံးတက်တဲ့ကိုပြစ်ချကတက်ဖြတ်လိုက်ပါတော့တယ်။အာဂျွန်တယောက်အာကစားယုံကြည်တဲ့ကိုရောက်ရှိလာခဲ့ချိန်မှာတော့တငယ်ချင်းဖြစ်သူဗီဗက်ကတိတ်ဆုံးသွားခဲ့ပြီလေဖြစ်ပါတယ်။အဲဒီနောက်အာဂျွန်ကဗီဗက်ရဲ့နာရီကိုတွားရောက်ခဲ့ချိန်မှာပဲဗီဗက်ရဲ့ဇနီးဖြစ်သူကအာဂျွန်နဲ့ပရီတီတို့ရဲ့လက်ထပ်ဖိတ်စာလေးကိုပြသခဲ့တာကြောင့်အာဂျွန်ကအဆိုပါမင်္ဂလာဆောင်ဖိတ်စာတွေကသူ့ရဲ့ဓာတ်ပုံနဲ့သူ့ရဲ့ဇနီးလောင်းတို့ရဲ့ဓာတ်ပုံကိုကြည့်ရင်တွေ့ဝေနေခဲ့ပါတယ်။တစ်ဖက်မှာလည်းပရီတီကသူရဲ့ချစ်ရတဲ့ချစ်သူအာဂျွန်ကပျောက်ဆုံးနေမှုအတွက်တယောက်တည်းခံစားကြည်ကွဲနေခဲ့ရပြီးဒါကိုမြင်တဲ့တငယ်ချင်းဖြစ်သူစက်တရာကနင်းကိုတယောက်တည်းအပြစ်မထွက်ပါနဲ့လို့ငါသတိပေးထားတယ်မဟုတ်လားလို့ပြောဆိုခဲ့တဲ့အခါပရီတီက"သူမချစ်သူအာဂျွန်ကိုစိတ်ပူမိကြောင်ပြောဆိုခဲ့တဲ့အခါစက်တရာကအာဂျွန်ကအရှင်ဟာနုမန်နဲ့မွေးနေအတူတူပဲလေ"သူ့ကိုဘသူကမှအနည်းငယ်မပေးနိုင်ပါဘူးလို့ချုံးမော့ကခေါ်ဆောင်သွားခဲ့ပါတော့တယ်။တစ်ဖက်မှာတော့အာဂျွန်ကမင်္ဂလောပူရာကိုရောက်ရှိလာခဲ့ပြီးမင်္ဂလာဆောင်ဖိတ်စာတွေကမင်္ဂလာပွဲကျင်းပမယ့်ခမ်းမတာဝန်ရှိသူနဲ့တွားရောက်တွေ့ဆုံခဲ့ပြီးအကြောင်းစုံကိုမင်းမြင်ခဲ့တဲ့အခါမင်္ဂလာကိစ္စတွေကိုစီစဉ်တဲ့သူကမင်းရဲ့တငယ်ချင်းစက်တရာပဲလို့တာဝန်ခံကပြောဆိုခဲ့တာကြောင့်အာဂျွန်ကစက်တရာရဲ့ဖုန်းနံပါတ်ကိုတောင်းကာဆက်သွယ်ခဲ့ပါတော့တယ်။အဲဒီနောက်မှာတော့အာဂျွန်ကစက်တရာနဲ့တွေ့ဆုံခဲ့တဲ့အခါစက်တရာကမင်းပါမှာမမှတ်မိတော့ဘူးလား။ပါကစ္စတန်ခီးစင်တို့ပရီတီနဲ့စီဆက်ထားတာတွေကိုရောလို့မင်းမြင်ခဲ့တဲ့အခါအာဂျွန်ကသူပါကူမှမှတ်မိတော့ကြောင်းပြောဆိုခဲ့တာကြောင့်စက်တရာကအာဂျွန်ကိုပရီတီနဲ့တွေ့ဆုံပေးဖို့အတွက်ကာပူရွာလေးထဲကိုခေါ်ဆောင်သွားခဲ့တဲ့အခါမှာတော့ပရီတီကအာဂျွန်ကိုမြင်ရတဲ့အခါဝမ်းသာအားရဖက်ကငိုကြွေးနေခဲ့ပါတော့တယ်။အာဂျွန်ကတော့ဘာကူမှမမှတ်မိပဲဖြစ်နေခဲ့ရပြီးစက်တရာဘာလို့ပရီတီကဒီလိုရွာလေးထဲကိုရောက်နေရတာလဲလို့မေးမြန်းခဲ့တဲ့အခါစက်တရာကဒါကငါဖွားရဲ့အိမ်လေမင်းပါကစ္စတန်ကိုမသွားခင်ပရီတီကိုလုံခြုံအောင်ဆောက်ရှောက်ပေးဖို့နဲ့မာတင်ကအသက်အရွယ်ချင်းချောက်ထားတယ်ဆိုလို့ဒီနေရာမှာပရီတီကိုလာထားရတာပေါ့လို့ပြောဆိုခဲ့ချိန်မှာအာဂျွန်ကမာတင်ဆိုတဲ့နာမည်ကိုကြားလိုက်ရပြီမာတင်ပဲလားဒီကောင်ကငါတငယ်ချင်းတွေအကုန်လုံးကိုလည်းတတ်ပစ်လိုက်ပြီဒါဆိုသူ့ရဲ့နောက်ထပ်ပြစ်မှတ်ကပရီတီပဲသူကအခုလုံခြုံတဲ့နေရာမှာရှိနေလို့ကန့်ကောင်းသွားတာမာတင်ကိုရှင်းပြနိုင်ဖို့ဆိုရင်ပရီတီကိုအပြင်ကိုထုတ်ရမယ်လို့ပြောဆိုခဲ့တာကြောင့်စတရာကဒါကအနည်းငယ်မများဘူးလားလို့သတိပေးခဲ့တဲ့အခါအာဂျွန်ကမစွန်စားရင်တော့သူ့တတ်တာကိုပဲငါတို့ခံနေရလိမ့်မယ်။သမင်ကိုပြင်ထုံးမှာကြားကလာမပေါ့လို့ပြောဆိုနေခဲ့ပါတော့တယ်။နောက်တရက်ဖျားပွဲတော့တစ်ခုအတွင်းမှာတော့အာဂျွန်ကပရီတီနဲ့စတရာတို့ကိုခေါ်ဆောင်ကပြင်ကိုထွက်လာခဲ့ချိန်မှာတော့တစ်ဖက်ကလူမိုက်ချိုဟာသူ့ကိုဖွဲ့စည်းနေအချင်းချက်ပြုတ်လောက်ကပရီတီကိုတတ်ဖြတ်ဖို့ကြံစီခဲ့ကြပါတော့တယ်။တဖက်မှာလည်းနိုင်ငံခြားကနေကိုပိုင်လေရင်နဲ့ပြန်လာခဲ့တဲ့တတိယတယောက်ကိုလူဆိုးတွေကဖုံးဖြင့်ဆက်သွယ်ခဲ့ပြီးဇေယျအာဂျွန်မန်ဂလောကိုရောက်လာပြီလို့ပြောဆိုခဲ့တဲ့အခါအဆိုပါလူကသူ့မွေးရမြေမှာပဲသူ့တည်ရတော့မှာပေါ့သူ့ကိုဆုံးသက်လိုက်တော့လို့ပြောဆိုအမိန်ပေးနေခဲ့ပါတယ်တစ်ချိန်တည်းမှာပဲဖျားပွဲထဲမှာတွာလာနေတဲ့ပရီတီကိုတပ်ဖြတ်ဖို့ကြိုးစားလာတဲ့လူမိုက်တွေကိုအာဂျွန်ကတားဆီးတိုက်ခိုက်နေခဲ့ပါတယ်လူဆိုးတွေကများပြားလာခဲ့တာကြောင့်အာဂျွန်ကဆက်တရာပရီတီကိုခေါ်ဆောင်ကထွက်သွားဖို့ပြောဆိုခဲ့ပြီးလူဆိုးတွေကိုဒရဆက်တိုက်ခိုက်ခဲ့ပါတော့တယ်။သူရဲ့နှုတ်ကလည်းမာတင်ဆိုတာဘသူလဲလို့မေးမြန်းနေခဲ့ပါတယ်။လူဆိုးတွေကိုတိုက်ခိုက်နေခဲ့ချိန်မှာပဲအာဂျွန်ရဲ့အုံနောက်ထဲမှာအတိတ်ကပုံရိပ်ချို့ကိုပြန်လည်မြင်အောင်နေခဲ့ပါတယ်။အကြောင်းအရာချို့ကိုလည်းမှတ်မိသလိုလိုရှိလာနေခဲ့ပါတယ်။တစ်ဖက်ကလူဆိုးတွေနဲ့တိုက်ခိုက်နေခဲ့ချိန်မှာပဲလက်နက်ကအဖွဲတစ်ခုကရောက်ရှိလာခဲ့ပြီးအာဂျွန်ကိုကာကွယ်ပေးခဲ့ပါတယ်။
အဆိုပါလက်နက်ကိုင်ဖွဲ့နေသူအင်စပက်တာပါရာရူရန်ဗီဗက်တိုကိုတပ်ဖြတ်ခဲ့တဲ့စနိုက်ပါမင်းလေးကလည်းအာဂျွန်ထံကိုရှောက်လန်းလာနေခဲ့ပါ යි အာဂျွန်ကစီပြင်းလိတ်လိတ်ကိုကောက်ယူဖွာရှိုက်လိုက်ရင်ဂိုင်းစတာတယောက်တွင်ဖြစ်နေခဲ့တာကြောင့်ဒါကိုမြင်လိုက်ရတဲ့စတရာကမယုံကြည်နိုင်လောက်အောင်ဖြစ်သွားခဲ့ရပြီးအာဂျွန်ဒါတွေကဘာတွေလဲလို့နားမလည်စွာနဲ့မီးမြန်းလိုက်ချိန်မှာတော့အာဂျွန်လိုသူတို့ထင်နေတဲ့လူတန်ကြီးကအာဂျွန်ဟုတ်လားဘဲကအာဂျွန်လဲလို့ပြောဆိုကရုတ်တရက်စတရာကိုတနက်နယ်ပြစ်ချလိုက်ပြီးငါရဲ့နာမည်ကမာတင်ပဲလို့ပြောဆိုကရီမောနေခဲ့ပါတော့တယ်တစ်ချိန်တည်းမှာပဲလျှို့ဝှက်နေရာတစ်ခုမှာစီကူတမှုခံယူနေရတဲ့အာဂျွန်ကသတိပြန်ရလာခဲ့ချိန်မှာတော့သူ့စီကိုဘင်္ဂလီတယောက်ကရှောက်လန်းလာခဲ့တာကြောင့်အာဂျွန်ကမင်းရှာပန်နဲ့မဟုတ်လားလို့မင်းမြန်ခဲ့တဲ့အခါမင်းကလေးကဟုတ်တယ်စိန်ပူပါနဲ့ရှင်လုံးကြုံတဲ့နေရာမှာရှိနေတယ်ရှင်ကိုမာဝင်နေတာ15ရက်လောက်ရှိနေပြီကျမရှင်ကိုကုသပေးနေတာလို့ပြောဆိုခဲ့တဲ့အခါအာဂျွန်ကငါလိုပဲအဲ့ကောင်မာတင်ကလည်းတနည်းအားမှာစီကူတမှုခံယူနေပါပဲဘာလို့လဲဆိုတော့သူ့ကိုငါတနက်နေ့ပြစ်ခဲ့တာနိုင်မမကြီးစံကဒီကောင်ညာဘက်ရင်အောင်ကိုအထိမှန်သွားခဲ့တာသူ့ရဲ့နှလုံးသားနဲ့6စင်တီမီတာလောက်ဝေးတယ်ဒီတော့ဒီကောင်ကအသက်ရှင်နေအောင်မှာပဲလို့ပြောဆိုခဲ့တဲ့အခါရှာဘနန်ကအမှန်ပဲအခုမာတင်ကရဲချုပ်ကနေထွက်ပြေးလွတ်မြောက်သွားပြီပြီးတော့ရှင်ကိုကူညီပေးခဲ့တယ်ကျမရဲ့တငယ်ချင်းရေဂျီနာကလည်းအသက်ခံလိုက်ရတယ်လို့ပြောဆိုခဲ့ပါတယ်တပတ်မှလည်းအားလုံးကိုပြန်လည်မှတ်မိသွားခဲ့တဲ့ဂိုင်းစတာကြီးမာတင်ကသူ့ရဲ့ဖွယ်ထဲကလူတစ်ယောက်ကိုခေါ်ကငါပါကစ္စတန်ကိုသွားတဲ့ကိစ္စမင်းသတင်းပေးလိုက်တာမဟုတ်လားလို့မီးမြန်းခဲ့တဲ့အခါအဆိုပါလူကငင်းဆန်နေခဲ့ပါတယ်။မာတင်ကငါကသစ်ပေါက်ဆိုရင်အရန်ကိုယွန်းလာလို့ပြောဆိုရင်အဆိုပါလူရဲ့ရှာကိုဖျက်ချပစ်လိုက်ပါတော့တယ်။အဲဒီနောက်မာတင်ရဲ့တပည့်တစ်ယောက်ကခွေးကြီးတစ်ကောင်ကိုခေါ်ကမာတင်ရှိရာကိုရှောက်လန်းလာခဲ့ပြီ။အကူဒီမှာမရှိတဲ့15ရက်လောက်ကတည်းကဒီကောင်ဘာကူမှသီချာမစားဘူးလို့ပြောဆိုခဲ့တဲ့အခါမာတင်ကလူတွေထက်ခွေးကပူပြီးတော့တစ္ဆာရှိတယ်။မင်းကို15ရက်လောက်အစာမစားနိုင်အောင်လုပ်ခဲ့တဲ့ကောင်ကိုငါခွင့်မလွတ်ဘူးလို့သူ့ရဲ့ခွေးကြီးကိုကြည့်ကပြောဆိုနေခဲ့။လွန်ခဲ့တဲ့ရက်ပေါင်း20လောက်ကအဖြစ်ပြက်တွေကိုပြန်စင်းစားနေခဲ့ပါတယ်။ဒီရက်မာတင်ကသူ့ရဲ့ချစ်သူစနိုက်ပါမာလီနဲ့အတူကားမောင်းလာခဲ့စင်ပါပဲ။ဒရကာ3စီးကမာတင်ရဲ့ကားကိုတိုက်ပြီးမာတင်ကိုလှုပ်ချံဖို့ကြိုးစားခဲ့ကြပါတယ်။ဒါကြောင့်ဂိုင်းစတာကြီးမာတင်ကကားမောင်းကျွန့်ကျင်တဲ့သူ့ရဲ့စကီးကိုပြတိုင်းဒရဂါတွေကိုလမ်းချော်တိမ်းမောက်သွားအောင်ပြုတ်လုခဲ့ပြီးဒရဂါစည်းဘော်ကရင်မောင်းဟာငါ့ကိုလှုပ်ချံမှုမင်းကိုဘသူလှုပ်လိုက်တာလဲလို့မင်းမြဲနေခဲ့ပါတယ်။တိမ်မကြခင်မှာပဲအာဂျွန်ကိုတက်ဖြတ်ဖို့ခိုင်းစေခဲ့တဲ့လူတယောက်စီးလာခဲ့တဲ့ကားကိုမာတင်ရဲ့သပည့်တွေကတားဆီးခဲ့ပြီးအဆိုပါကားကိုမီးရှို့ကမာတင်ကမင်းပါကြောင့်ငါ့ကိုပြစ်မှတ်ထားပြီးလှုပ်ချံနေတာလေ။မင်းဘသူလဲလို့မင်းမြဲနေတဲ့အခါအဆိုပါလူကမင်းငါ့ကိုတကယ်မသိတာလား။ဒါမှမဟုတ်အတိမ်ပေးနေရတာလို့ပြစ်တင်ပြောဆိုခဲ့ပြီးငါကုံတွေအကုန်လုံးဘန်ဂလောစိတ်ကန်းကိုရောက်လာတော့ကမင်းပဲငါရဲ့ကုံတွေကိုဖမ်းဆီးခဲ့တာလေမင်းကအကောက်ခွန်ရရှိမဟုတ်လားလို့မေးလာခဲ့တာကြောင့်မာတင်ကအကောက်ခွန်ရရှိဟုတ်လားအဲ့ဒါကငါနဲ့ကိုက်ညီတဲ့အလုံးမဟုတ်ဘူးပြောစမ်းမအောင်ငါစိတ်ဝင်စားသွားပြီလို့ထပ်မံမေးမြန်းခဲ့တာကြောင့်အဆိုအလူကငါရဲ့နာမည်ကမူစတာငါကစီးဝါကုမ္ပဏီတစ်ခုကိုတည်ထောင်ထားခဲ့တာဒီရက်ငါရဲ့စီးပစ္စည်းတွေတင်ဆောင်လာတဲ့သင်္ဘောကဘင်္ဂလောစိတ်ကန်းကိုရောက်ရှိလာခဲ့ချိန်မှာပဲအာဂျွန်ဆိုတဲ့အကောက်ခွန်ရရှိတယောက်ကငါရဲ့ပစ္စည်းတွေကိုတားဆီးစစ်ဆေးခဲ့တဲ့ပြင်ငါရဲ့သပဲတွေကိုလည်းသူကရိုက်နှက်တိုက်ခိုက်ခဲ့တယ်။ပြီးတော့အကုန်လုံးကိုဖမ်းဆီးထားခဲ့တယ်။ပြီးတော့ကွန်တိန်နာထဲမှာပါတဲ့စီးဝါပစ္စည်းတွေကိုလည်းတကွဲကန်းကိုပို့ပြီးအာဂျွန်ကစစ်ဆေးခဲ့တယ်။ဒါကြောင့်ငါသူ့ကိုတွားတွေ့ခဲ့တယ်။ငါကမူစတက်ဖြစ်ကြောင်းနဲ့အိန္ဒိယထိပ်တန်းစီးကုမ္ပဏီတစ်ခုရဲ့ Managing Director ဖြစ်ကြောင်းအခုမင်းတို့ထိမ့်သိမ့်ထားတဲ့ကွန်တိန်နာရဲ့တန်ဖိုးကဂရေပေါင်း 12,000 တန်ကြီးရှိတဲ့အကြောင်းဒါကိုစိတ်ကန်းကနေထုတ်ယူခွင့်ပေးဖို့ကအာဂျွန်ရဲ့လက်မှတ်လိုတယ်ဒီအတွက်လည်းလက်မှတ်လေးတစ်ချက်ထိုးပေးရုံနဲ့သူကိုဂရေတရားပေးမယ်လို့ငါကအကောက်ခွန်ရရှိအာဂျွန်ကိုညှိနှိုင်းခဲ့တယ်ဒါပေမဲ့အာဂျွန်ကငါကိုခါခါတီးတီးနဲ့ငင်းဆန်ခဲ့တယ်ပြီးတော့ကွန်တိန်နာထဲမှာပါဝင်တဲ့စစ်ပစ္စည်းတွေကိုလည်းသူကတခွဲကန်းကိုပို့ပြီးစစ်ဆေးခဲ့တယ်အဒီမှာပဲသူကငါရဲ့လုပ်ရက်တွေအကုန်လုံးကိုသိရှိသွားခဲ့တယ်လို့မူစတက်ကမာတင်ကိုပြောဆိုနေခဲ့ပါတယ်။တကယ်တော့မူစတက်ကနိုင်ငံခြားတိုင်းပြည်တွေကသက်တမ်းလွန်စီးဝါးတွေကိုကွန်တိန်နာတွေနဲ့အိန္ဒိယကိုတင်သွင်းခဲ့ပြီးသူရဲ့စီးဝါးကုမ္ပဏီတွေမှာပြန်လည်အသုံးချဖို့အတွက်တစိမ့်ပြန်ကန်ဈေးကွက်ထဲကိုသွင်းပြီးရောင်းချနေခဲ့တာလည်းဖြစ်ပါတယ်။ဒါတွေရဲ့နောက်ဆက်တွဲရလဒ်ကိုတော့အိန္ဒိယကပြည်သူလူထုတွေကခါစီပြီးခံစားခဲ့ရပါတယ်။ဘာကူမှမတိနားမလဲတဲ့ပြည်သူတွေကမူစတက်ရဲ့စီးဝါးကုမ္ပဏီကသက်တမ်းလွန်စီးဝါးတွေကိုသုံးဆွဲမိခဲ့တာကြောင့်အမြင်အာယုံပျောက်ကွယ်တာတွေယူရင်းချင်းစီပျက်စီးတာတွေလီဖြတ်တာကင်းစားနှလုံးခုန်မမှန်မှုအသေးကြောက်ကပျက်စီးတာတွေအိမ်နောင်သေးတွေကခလေးမရနိုင်တော့တဲ့ပြင်ရလာတဲ့ခလေးတွေကလည်းချူရင်းချက်များစွာနဲ့မွေးဖွားလာခဲ့ရပါတယ်အကောက်ခွန်ရရှိအာဂျွန်ကယောဂထိ ंछ ုပ်ရင်းနဲ့ကာကွယ်ရေးစင်တာရဲ့အစီရင်ခံစာရဒီနေ့အတွင်းခလေးငယ်9000ကျော် ICU ကိုရောက်လာခဲ့ရတယ်အထက်ပါအကြောင်းအရာတွေအားလုံးရဲ့တည့်ရခံက
မူစတက်တူစီဝါကုမ္ပဏီကဖျန့်ချီနေတယ်။တက်တန်းလုံးစီဝါတွေကြောက်မယ်လို့အာဂျွန်ကပြစ်တင်ပြောဆိုခဲ့ပြီ။မင်းကတကယ့်ကိုစီဝါမာဖီးယားပဲ။မင်းကတခါတည်းကိုတပ်ပစ်လိုက်ချင်တာ။မင်းနဲ့တရားမဝင်ကွန်တိန်နာတွေကိုအကုန်လုံးကိုသိမ်းနေ။အလားကုန်နဲ့စီဝါအဲ့ဥရီ135အရာလဲမင်းကိုတရားစွဲဆိုပြီးမင်းရဲ့ကုမ္ပဏီကိုအပီးတိုင်ပိတ်သိမ်းပြစ်မယ်လို့ပြောဆိုခဲ့ပါတယ်။ဒါကြောင့်မူစတက်ကမင်းကလက်မှတ်မထိုးပေးဘူးဆိုရင်တော့ငါမှအစိုးရဘောပင်1000လောက်ကလက်မှတ်ထိုးပေးဖို့အဆင်သင့်ဖြစ်နေတာဖြစ်ကြောင်းတုံ့ပြန်ခဲ့တာကြောင့်အာဂျွန်ကဘောပင်1000မကလို့တနက်တရားနဲ့ပဲလာလာမင်းရဲ့ကွန်တိန်နာတွေတလက်မှတော့မရွေ့စရာဘူးလို့ပြောဆိုချိန်ဝါခဲ့တဲ့အကြောင်းတွေကိုမူစတက်ကပြောဆိုရှင်းပြခဲ့ပြီးဒါကြောင့်ငါကအာဂျွန်ဆိုတဲ့ကောင်ကိုရှင်းပြချင်နေတာမင်းကအာဂျွန်မဟုတ်ဘူးလားမင်းကအာဂျွန်နဲ့တပုံစံနဲ့ပဲလို့ပြောဆိုခဲ့တာကြောင့်မာတင်ကဇာယကန်ကြောင့်တော့မုတ်စိတ်ပြားစွဲတာပဲလို့ပြောဆိုလိုက်မူစတက်အခုမင်းကငါရဲ့ဈေးကြီးဆုံးဖောက်တဲ့ဖြစ်သွားပြီစိတ်ကမ်းပါထိမ့်သိမ့်ခံရတယ်ဆိုတော့မင်းရဲ့ကွန်တိန်နာတွေကိုငါထုတ်လာပေးမယ်လို့ပြောဆိုခဲ့တဲ့အခါမူစတက်ကမာတင်ကိုကြည့်ပြီးမယုံသလိုဖြစ်နေခဲ့တာကြောင့်မာတင်ကဒါဆိုလေစီကန်ကြီးလုံးနဲ့မင်းရဲ့ကတ်စတန်ရရှိကြီးကိုဖုန်းဆက်ကြည့်လိုက်ပါအောင်လို့ပြောဆိုလာခဲ့တာကြောင့်မူစတက်ကအဂျွန်ကိုဗီဒီယိုကောခေါ်ဆိုလိုက်ချိန်မှာပဲအဂျွန်နဲ့မာတင်တို့ကရုပ်ချင်းရန်ကိုစင်တူနေခဲ့ကြပါမိစရိုက်တွေကတော့မိုးနဲ့မြေလိုကွာခြားနေခဲ့တယ်ဆိုတာကိုဘူစတက်တယောက်သဘောပေါက်သွားခဲ့ပါတော့တယ်။မာတင်ဟာအာဂျွန်ရဲ့ရုံနဲ့အတန်ကိုမြင်တွေ့ကြားသိလိုက်ရချိန်မှာတော့အရန်ကိုအံ့အားသင့်သွားခဲ့ရပြီ။ဖုန်းရဲ့ကင်မရာကိုလက်နဲ့အုပ်ကအာဂျွန်ဟာစိတ်ကန်းကကွန်တိန်နာတွေကိုလွှတ်ပေးလိုက်ဖို့ပြောဆိုခဲ့တဲ့အခါတစ်ဖက်ကအာဂျွန်ကဗီဒီယိုရဲ့ကင်မရာကိုလက်နဲ့ပိတ်ပြီးမင်းကငါ့ကိုအမိန့်ပေးနေတာလား။မင်းတတိရှင်ကင်မရာထဲမှာမင်းရုပ်ကိုလာပြလေ။ငါကိုမင်းမပြောနဲ့မင်းဖေလာပြောရင်တော့လက်မှတ်မထိုးပေးနိုင်ဘူးလို့ပြောဆိုချိန်ဝါခဲ့ပါတယ်။မာတင်ကလည်းငါဘာကောင်းလဲဆိုတာမင်းကိုပြရတော့မှာပေါ့လို့ပြောဆိုနေခဲ့တာကိုကြည့်အန်ဟောနေခဲ့တဲ့မူစတက်ကမင်းကအချုံမဟုတ်ဘူးဆိုရင်ဘသူလဲလို့မေးလာခဲ့တာကြောင့်မာတင်ကသူကလူတွေရဲ့အသက်ကိုကယ်ဖို့ကြိုးစားနေတဲ့သူရဲ့ကောင်။ငါကတော့သူရဲ့ကောင်တွေကိုဒုက္ခပေးဖို့ကြိုးစားနေတဲ့ဗီလိန်တစ်ယောက်ပဲလို့ပြောဆိုခဲ့ပါတော့တယ်။ပါကစ္စတန်နိုင်ငံကနိုင်ငံခြားရေးရာဝန်ကြီးဌာနအတွင်းမှာတော့အိန္ဒိယတန်ယုံကိုစလေတာမတ်ကြီးကပါကစ္စတန်ကအကြီးတန်းရာရှိရာဆရာကျွန်တော်ခုပြောဆိုရှင်းပြချင်တာကသူ့ရဲ့နာမည်ကအာဂျွန်ပါသူကအကောက်ခွန်ရာရှိတယောက်ပါဒွဲဘက်ကော်မရှင်နာအာရှိုးကူမာရဲ့နောက်ဆုံးအစီရင်ခံစာရဆိုရင်အာဂျွန်နဲ့မာတင်ကသွေးသားမတော်ဆက်ပါဘူးသူတို့ကရုပ်ချင်းအလွန်ဆင်တူနေကြတာပါမာတင်ကလူရောက်20ကိုရက်ဆက်စွာတပ်ဖြတ်မှုအတွက်အဓိကတရားခံဖြစ်ပြီးအဲ့အတွက်အာဂျွန်မှာတာဝန်ရှိပါဘူးမာတင်နဲ့အာဂျွန်ကမတူညီဘူးဆိုတာကိုလည်းကျွန်တော်တို့မှာတသက်ထောက်ထားဖြစ်ဆရာဝန်ရဲ့အစီရင်ခံစာရှိပါတယ်လို့ပြောဆိုရှင်းပြကတန်မတ်ကြီးကမာတင်ရဲ့ညာဘက်ယင်အောင်မှာကြည်စံတန်ရာတစ်ခုရှိပါတယ်အဲ့ဒီတွက်လဲသူကအစ္စလမ်ဘတ်ပြည်သူစေယုံတစ်ခုမှာတယောက်ကုသခံခဲ့ရတယ်ဆိုတာအားလုံးသိပြီးဖြစ်မှာပါအာဂျွန်ရဲ့ယင်ဘက်မှာတော့ဘာကြည်စံရာအမှတ်သားမှမရှိပါဘူးဒုတိယထောက်ထားကတော့နိုင်ငံကူးလက်မှတ်ပါလွန်ခဲ့တဲ့18ရက်တိကျပြောရရင်ဇွန်လ15ရက်နေ့ညနေ4နာရီခွဲကမာတင်ကအက်ဒဝင်ဆိုတဲ့နာမည်တူနဲ့ပါကစ္စတန်နိုင်ငံအစ္စလမ်ဘတ်လေးစိတ်ကိုရောက်ရှိလာခဲ့ကြောင်းတသက်အထောက်ထားများနဲ့တကွာပြသခဲ့ပြီသူရောက်ပြီး2ရက်ကြာဇွန်လ18ရက်နေ့နေ့လယ်2နာရီခွဲမှာအာဂျွန်ကသူ့ရဲ့နာမည်ရင်းနဲ့ပါကစ္စတန်ကိုရောက်ရှိလာခဲ့တာဖြစ်ကြောင်းဒါရီကိုလည်းလေးစိတ်က CCTV မှတ်တမ်းထောက်ထားတွေရှိကြောင်းပြောဆိုရှင်းပြခဲ့တဲ့အခါပါကစ္စတန်ရရှိကြီးကနားလေသဘောပေါက်သွားခဲ့ပြီးအာဂျွန်ကိုအိန္ဒိယကိုပြန်ဖို့ခွင့်ပြုပေးခဲ့ပါတယ်အာဂျွန်ကအိန္ဒိယကိုပြန်လာခဲ့တဲ့လေရင်ပေါ်မှာပဲသူ့ရဲ့ဖြစ်တွေကိုပြန်ပြောင်းတွေးတောနေမိခဲ့ပါတယ်အာဂျွန်ကမူစတက်ရဲ့တပည့်တွေကိုဖမ်းဆီးချုံနှောင်ထားခဲ့ပြီးစိတ်ကန်းကကွန်တိန်နာတွေကိုလည်းထိမ့်သိမ်းထားခဲ့ပါတယ်။တရမှာတော့သူ့အထက်ရရှိဖြစ်တဲ့မူဒရာကအာဂျွန်ကိုဖုန်းဆက်လာခဲ့ပြီးမင်းဘလို့လှုပ်လိုက်ကြလဲအာဂျွန်။မင်းကထောင်ထဲကပြစ်သားတွေကိုတတ်ဖြတ်ပြီးပြင်ဖို့ကျူးလွန်လိုက်တာပဲလို့ပြောဆိုခဲ့က CCTV မှတ်တမ်းတစ်ခုကိုပြသခဲ့ပါတယ်။ဗီဒီယိုထဲမှာတော့အကောက်ခွန်ရရှိဝတ်စုံဝတ်ဆင်ထားခဲ့တဲ့အာဂျွန်ကရုံထဲကိုဝင်ရောက်လာခဲ့ပြီးအချုပ်ခန်းထဲမှာဖမ်းဆီးထားတဲ့မူစတက်ရဲ့တပည့်တွေကိုတနက်တလက်နဲ့ပြစ်ခတ်တပ်ဖြတ်နေခဲ့တာကိုမြင်တွေ့လိုက်ရတာကြောင့်အာဂျွန်ကသူမဟုတ်ကြောင်းငြင်းဆန်ခဲ့ပေမဲ့ CCTV မှာမြင်တွေ့နေရတဲ့သူကသူနဲ့တတိယတွေကိုတူနေခဲ့သူဖြစ်တာကြောင့်လေအာဂျွန်ရဲ့စကားကအရာမဝင်ခဲ့ပါဘူး။ဒါကြောင့်အာဂျွန်က2010ကနေ2024ခုနှစ်ထိဖိလစ်ပိုင်အိန္ဒိယနဲ့မက္ကဆီကိုနိုင်ငံတွေကပြစ်ခတ်မှုတွေအတွက်မာဖီးယားဂိုင်းတစ်ခုမှတာဝန်ရှိကြောင်းအဆိုပါပြစ်ခတ်မှုတွေမှာလည်းတည်ဆုံးတဲ့သူတွေကဘယ်ဘက်မျက်လုံးတွေကိုသာအပြစ်ခံရပြီးတည်ဆုံးခဲ့တာဖြစ်ကြောင်းလူတက်မှုတွေအားလုံးကိုခြုံချိခဲ့မယ်ဆိုရင်ဒူညီတဲ့အချက်ကဘယ်ဘက်မျက်လုံးကိုသာဖြစ်ခတ်ခဲ့တာဖြစ်ကြောင်းအဆိုပါမှုတွဲကို Inspector VJ Kumar က2022မှာစတင်စုံစမ်းစစ်ဆေးခဲ့ကြောင်းသူရဲ့စုံစမ်းစစ်ဆေးမှုတစ်လျှောက်လုံးမှာလည်းနာမည်တစ်ခုပဲပေါ်ထွက်လာခဲ့ကြောင်းဒါကတော့ Martin ဆိုတဲ့နာမည်ပဲကန်ဆိုးစွာနဲ့ပဲ VJ Kumar ကလည်း Martin ရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရကြောင်းအခုလဲအချုပ်ခန်းအတွင်းမှာဖြစ်ခတ်တပ်ဖြတ်မှုက Gangster Martin ပဲဖြစ်ရမယ်
ပဲစီရင်မှာမှာသူ့ရုပ်ရည်နဲ့ပတ်သက်လို့တတ်သိမရှိဘူးလို့ပြောဆိုခဲ့ပေမယ့်အထက်ရရှိကတော့မယုံကြည်ခဲ့ပဲစုံစမ်းစစ်ဆေးမှုမပြီးမချင်းမင်းကိုယာတုကနေဆိုင်းငံ့ထားမယ်လို့ပြောဆိုခဲ့တဲ့အပြင်အာချုံကိုအချုပ်ချထားခဲ့ပါတယ်။တရအချုပ်ချနေတဲ့အာချုံထံကိုမာတင်ကဖုန်းဗီဒီယိုကောကနေဆင်းဆက်သွယ်လာခဲ့ပြီ။ငါလည်းမူစတာရဲ့ဗီဒီယိုကောမှာမင်းကိုမြင်လိုက်ရတော့အရန်ကိုအံ့ဩသွားခဲ့တယ်။အခုမင်းလည်းငါလိုပဲခံစားနေရတယ်မဟုတ်လား။ငါတို့ကအမှွာမဟုတ်တာတော့သိကြတယ်အဖေမေလည်းမတူဘူးရုပ်ရှင်တွေကလို့ငငယ်ကမိရထားပူရမှာလဲပျောက်မသွားခဲ့ကြဘူးလို့ပြောဆိုရင်မင်းကမူစတန်နဲ့ပြတ်သားခဲ့ပေမယ့်ငါကတော့အဲ့လိုမဟုတ်ဘူးအဲ့တွက်ငါရဲ့အကျိုးမြတ်ကဂရီ9000ကျော်ရတော့မယ့်အချိန်မှာမင်းကတော့ဘဝတစ်ခုလုံးပြိုလဲရတော့မယ်ဒါပေမဲ့ရန်ကောင်းလုံးနဲ့မင်းကိုတော့ငါချီးကျူးတယ်အာကျွန်းမင်းကအချိန်တို့တွင်ငါရဲ့အသေးစိတ်ချက်လက်တွေကိုရယူနိုင်ခဲ့တယ်ဒါကြောင့်မင်းကိုဂုဏ်ပြုတဲ့အနေနဲ့ဗီဒီယိုကောခေါ်လိုက်ရတာပဲမာတင်ဆိုတဲ့ငါကဘရန်ဒက်တစ်ခုပဲငါရဲ့အမှတ်တစိမ်းမှာစင်တူယိုမဆိုတာမရှိစေရဘူးမင်းရှိနေရင်ကွန်တိန်နာတွေအပြင်ကိုထွက်မလာဘူးဆိုတာငါသိတယ်ဒါကြောင့်ငါကစင်တူရင်လို့အကွက်ရွှေ့လိုက်ရတာပဲအခုတော့မင်းကငါရဲ့အကွက်ထဲကိုရောက်ရှိသွားပြီဆိုတော့မင်းရဲ့လုံနိုင်စွမ်းတွေကလည်းမြောင်းထဲကိုရောက်သွားခဲ့ပြီအခုချိန်မှာမင်းကတုံညပဲငါကောင်းမင်းမှာစိတ်ဆက်ထားတဲ့မင်းကလေးတယောက်ရှိတယ်မဟုတ်လားသူ့နာမည်ကဘာပါလဲပရီတီမဟုတ်လားလို့ပြောဆိုခဲ့တဲ့ခါအာကျွန်းကမင်းယောက်ျားဆိုရင်အပြင်မှာလာတွေ့လေလို့စိန်ခေါ်ခဲ့တဲ့ချိန်မှာပဲမာတင်ကသူ့ကိုရီးတက်တဲ့ပြောဆိုနှုတ်ဆက်ကဖုံးချသွားခဲ့ပါတော့တယ်။ဒါကြောင့်အာချုံကသူ့ကိုချုပ်ထားတဲ့ချုပ်ကနေလွတ်မြောက်အောင်ထွက်ပြေးခဲ့ပြီ။တငယ်ချင်းဖြစ်သူအင်စပက်တာပါရာရူယန်နဲ့ဗီဗက်တို့ကိုအချိုးချောင်းရှင်းပြကအကူအညီတောင်းခံခဲ့ပါတယ်။အဆိုပါကိစ္စမှာလည်းအာချုံကမာတင်ကိုဖမ်းဆီးနိုင်မှသာဒီပြဿနာတွေပြေလည်မယ်လို့ယုံကြည်နေခဲ့ပါတယ်။တငယ်ချင်းဖြစ်သူပါရာရူယန်ရဲ့ကူညီနဲ့မာတင်ရဲ့တပည့်တယောက်ကိုအာချုံကချေရခံခဲ့ပါတယ်။မာတင်ရဲ့တပည့်ဖြစ်သူကအာချုံကိုမြင်ခဲ့ရတဲ့အခါသူဆရာမာတင်အမှန်နဲ့လူမာပြီးနှုတ်ဆက်ကဆရာဒီရောက်နေတာလို့မင်းမြင်ခဲ့တဲ့အချိန်မှာပဲအာချုံကအဆိုပါလူစုကိုတနက်နေ့ချိန်ရွယ်လိုက်ပြီးမင်းဆရာမာတင်ကပါကစ္စတန်ရဲ့ဘေးနီးယားကိုသွားတာလေလို့မင်းမြင်ခဲ့တဲ့အခါမာတင်ရဲ့တပည့်ကလည်းမတတ်တာတဲ့အဆုံးပြောပြခဲ့ရပါတော့တယ်။ဒါကြောင့်အာချုံကပါကစ္စတန်ကိုလိုက်သွားခဲ့ပြီးတငယ်ချင်းဖြစ်သူစတရာသူ့ပါကစ္စတန်ကိုရောက်ရှိနေကြောင်းမာတင်ကပရီတီကိုပြစ်မှတ်ထားနေတာဖြစ်လို့သူမကိုလုံခြုံတဲ့တနေရာမှာစောင့်ရှောက်ထားပေးပါလို့စတရာကိုအကူအညီတောင်းခံခဲ့ပါတယ်။ပါကစ္စတန်ကိုရောက်ရှိလာခဲ့တဲ့အာချုံကိုရာဖစ်ကလာရောက်ကြိုဆိုခဲ့ပြီးရေဂျီနာနဲ့မိတ်ဆက်ပေးခဲ့ပါတယ်။ရေဂျီနာကရှင်နဲ့အတော်ကိုစင်တဲ့မာတင်ဆိုတဲ့လူတစ်ယောက်ရှိတယ်။သူကအတော်လေးကိုရက်ဆက်တယ်။ကျမကအိန္ဒိယတန်ယုံမှာလှုပ်လှုပ်နေတာဆိုတော့ဒီကိုတရားမဝင်ရောက်လာတဲ့ရှင်ကိုတရားဝင်ကူညီပေးလို့မရဘူး။ဒါကြောင့်ကျမရဲ့တငယ်ချင်းရှာပနန်ကရှင်ကိုကူညီပေးလိုက်မယ်။ပြီးတော့ရှာပနန်ကလျှို့ဝှက်ရဲသတင်းပေးပဲ။ရှဲပါဝင်မြောက်လောကကလူမိုက်တွေအကုန်လုံးကိုသိတယ်။ရှင်လိုအပ်တာမှန်သမျှကိုရှာပနန်ကကူညီပေးပါလိမ့်မယ်လို့ပြောဆိုခဲ့ပါတယ်။အဲဒီနောက်အာချုံကသူ့ကိစ္စမှာတခုခုပြဿနာဖြစ်ခဲ့ရင်ဖုန်းဆက်အကြောင်းကြားပေးစီဖို့တငယ်ချင်းတွေဖြစ်တဲ့အင်စပက်တာပါရာရူယန်နဲ့ဗီဖက်တို့ရဲ့ဖုန်းနံပါတ်တွေကိုမှတ်စုစာအုပ်မှာရေးသားပြီးရေဂျီနာကိုပေးခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်အာချုံကသူ့အတွက်လိုအပ်နေတဲ့တနက်တလက်ကိုပါကစ္စတန်ရဲ့လက်နက်မောင်းကိုဈေးကွက်တစ်ခုမှာဝယ်ယူဖို့တွားရောက်ခဲ့ရင်လော်လီပော့ရောင်းတဲ့ကောင်လေးနဲ့တွေ့ခဲ့ကကောင်းလေးကအမရှာပနန်လုံဒီပေါ်ဝင်မလို့မဟုတ်လားကျွန်တော်နဲ့လိုက်ခဲလေလို့ပြောဆိုကလက်နဲ့ရောင်းဝယ်သူတယောက်ထံခေါ်ဆောင်သွားခဲ့တာကြောင့်အာချုံကအဆူပါနေရာကနေပစ္စတိုတနတ်တလက်ကိုဝယ်ယူခဲ့ပါတော့တယ်အာချုံနဲ့ရှာပနန်တို့ကမာတင်ရှိရာနေရာကိုလိုက်လံစုံစမ်းနေခဲ့ချိန်မှာပဲတကယ်မာတင်အစ်စ်ကရေဂျီနာရဲ့အိမ်ကိုရောက်ရှိနေခဲ့ပါရေဂျီနာကမာတင်ကိုတွေ့လာတဲ့အခါအာချုံအမှတ်နဲ့အိမ်ထဲကိုဖိတ်ခေါ်ခဲ့ပါပြီးတော့မှမာတင်ဆိုတာကိုရိပ်မိသွားခဲ့ပါမာတင်ကအာချုံကဒီကိုဘာလာလုပ်တာလဲသူရဲ့လှုပ်ရှားမှုတွေငါ့ကိုပြောပြဆန်းလို့မင်းပြန်ခဲ့ပေးမယ်ရေဂျီနာကငင်းဆန်နေခဲ့တာကြောင့်မာတင်ရဲ့ချစ်သူစနိုက်ပါမာလီကရေဂျီနာကိုတတ်ဖြတ်လိုက်ပါတော့တယ်တစ်ဖက်မှာလည်းအာချုံနဲ့ရှာပနန်ကပါကစ္စတန်လက်နက်ကိုင်ချိုရဲကိုသွားခဲ့ပြီးအာချုံကိုကူညီပေးဖို့အကူအညီတောင်းခံနေခဲ့ပါတယ်ဒီချိန်ထဲမှာပဲရေဂျီနာရဲ့အိမ်မှာရှိတဲ့မာတင်ထံကိုဖုန်းဝင်လာခဲ့ပြီးသူတို့တယောက်ကဆရာပြောတဲ့ကားကိုခြေရခံနေတာအခုသူတို့ကဂန်လန်နဲ့ကအစာအုပ်ထဲကိုဝင်သွားကြတယ်လို့ပြောဆိုသတင်းပေးလာခဲ့ပါတယ်တကယ်တော့ပါကစ္စတန်ကိုရောက်နေတဲ့မာတင်ကသတင်းချန်နယ်တစ်ခုကိုကြည့်ရင်လေစိတ်ကကားတစ်စင်းကိုငါရဲ့စီးနှင်းသွားတဲ့အာချုံကိုအမှတ်မထင်တွေ့ရှိခဲ့ရတာကြောင့်တပည့်ဖြစ်သူကိုခြေရာခံခိုင်းနေခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်မာတင်ကရေဂျီနာရဲ့အိမ်ထဲကမှတ်စုစာအုပ်ပေါ်မှာအာချုံရေးသွားခဲ့တဲ့ဖုန်းနံပါတ်ကိုမြင်တွေ့လိုက်ရချိန်မှာတော့ဒါတွေကအိန္ဒိယဖုန်းနံပါတ်ဆိုတာကိုသတိထားမိသွားခဲ့ပြီးသူချစ်သူစနိုက်ပါမင်းကလေးကဒီနံပါတ်နဲ့လူတွေကဘသူတွေဖြစ်ဖြစ်ငါကယူမဆိုင်ဘူး။နေအိန္ဒိယကိုပြန်ပြီးသူတို့နှစ်ယောက်စလုံးကိုရှင်းပြလိုက်တခုတော့ရှိတယ်တက်တဲ့အခါသူတို့ရဲ့ဘဲဘက်မျက်လုံးတက်တဲ့ကိုပဲပြေးဒါကမာတင်ကိုကိုစားပြုတယ်ဆိုတာသူတို့တွေသိစေရမယ်လို့ပြောဆိုခဲ့ပါတယ်အဲ
အဲနောက်မာတင်ကအာချွန်ရှိနေတဲ့ဂန်လန်နေကအစာဦးကြီးစီကိုရောက်ရှိသွားခဲ့ပြီးအာချွန်နဲ့တွေ့ဆုံနေတဲ့လက်နက်ကင်တွေအကုန်လုံးကိုတတ်ဖြတ်ပစ်ခဲ့တာလည်းဖြစ်ပါတယ်။အဲနောက်အာချွန်နဲ့မာတင်တို့ကအပြန်အလှန်ပစ်ခတ်တိုက်ခိုက်ခဲ့ကြပြီးမာတင်ကလည်းကျူးတစ်ချောင်းနဲ့အာချွန်ရဲ့လက်ဘင်းကိုရစ်ပတ်ချီနှောင်ခဲ့ကမင်းကအိန္ဒိယကနေပါကစ္စတန်ထိငါ့ကိုရှာဖို့လိုက်လာခဲ့တာဟုတ်လား။မာတင်ရဲ့အသက်ကိုနှုတ်ယူမဲ့ကြီးစံကအခုထိမထုတ်လုပ်သေးရဘူးလို့ပြောဆိုခဲ့ကအာချွန်ရဲ့လက်ဘင်းကိုကျူးချီလိုက်ရင်တတ်ဖြတ်မယ်လို့ပါပဲ။အာချွန်ကဖနက်ကြားမှာဖွဲ့ယူလာတဲ့ပစ္စတိုကိုရုတ်တရက်ထုတ်ယူလိုက်ရင်မာတင်ကိုဥအောင်ပြစ်ခတ်လိုက်တာကြောင့်ညာဘက်ရင်အောင်ကိုကြီးစံထိမှန်သွားခဲ့ရတဲ့မာတင်ကတနက်တန်ရကြီးနဲ့ကျူးကိုစွဲကာတိုက်ကြီးပေါ်ကနေခုန်ချသွားခဲ့တာကြောင့်အာချွန်တယောက်လက်ဘင်းကိုကျူးပေးသလိုဖြစ်ကြံခဲ့ကသတိလေမိမျောသွားခဲ့ရပါတော့တယ်။တစ်ဖက်မှာလည်းကျူးကိုကိုင်ကတိုက်ပေါ်ကခုန်ချသွားခဲ့တဲ့မာတင်ကလည်းတနက်တန်ရနဲ့မိမျောသွားခဲ့ပါတော့တယ်။အဲဒီနောက်မှာတော့မိမျောနေတဲ့အာချွန်ကိုရှာပနန်ကကယ်တင်သွားခဲ့တာဖြစ်ပြီးတရောက်ကိုပြုတ်ချပြီးသတိလစ်နေတဲ့မာတင်ကိုတော့ပါကစ္စတန်ရဲတွေကဖမ်းဆီးသွားခဲ့ကအစ္စလမ်ဘတ်ပြည်သူစေယုံကိုတင်ဖို့စီးကူးသားခဲ့တာလည်းဖြစ်ပါတယ်။အာဂျွန်တယောက်ဖြစ်ပျက်ခဲ့တာတွေကိုတွေးတောနေခဲ့ချိန်မှာပဲလီယင်ကအိန္ဒိယနိုင်ငံကိုပြန်လည်ဆက်ရောက်လာခဲ့တာကြောင့်လီစိတ်ကနေအင်ကိုပြန်လာခဲ့တဲ့လမ်းမှာမာတင်ကတနက်တန်ရနဲ့စီးကူးသားနေတဲ့စတရာရှိဟာစေယုံစီကိုရောက်ရှိလာခဲ့ပါတယ်။စေယုံဘော်မှာတော့ပရီတီကစတရာနဲ့အတူရှိနေခဲ့ပြီးစတရာကိုပြုစုပေးနေခဲ့ပါတယ်။ဆိုပါအချိန်မှာပဲအာချွန်ကပရီတီထံကိုဖုန်းဆက်လာခဲ့တာကြောင့်ပရီတီကဖုန်းကိုကန်တိုင်းအာချွန်ရှင်ကဒီမှာရှိနေတာကိုရှင်ဖုန်းကဘာလို့လာနေတာလဲလို့မေးလာခဲ့တာကြောင့်မာတင်ကတစ်ချက်စဉ်းစားလိုက်ဟုတ်တယ်ငါအောက်ခွန်ရုံးမှာဖုန်းမေ့ကျန်ခဲ့တာဒါကိုတွေ့လို့ဆရာကဆက်တာနဲ့တူတယ်လို့ပြောဆိုခဲ့ကဖုန်းကိုလှမ်းယူလိုက်ဟယ်လိုအာချွန်ပြောနေပါတယ်လို့စကားဆိုလိုက်တာကြောင့်တစ်ပတ်ကအာချွန်ဆက်ဟာမျက်လုံးတွေပြူးသွားခဲ့ရပါတယ်တစ်ဆက်ထဲမှာပဲအာချွန်ကပရီတီအတွက်စိတ်ပူသွားခဲ့ပြီအာချွန်ဖြစ်ရောင်ဆောင်နေတဲ့မာတင်ကပရီတီကိုခေါ်ဆောင်သွားခဲ့ပါတော့တယ်။အဲဒီနောက်မာတင်ကအာချွန်ဟာမင်းမိမအသက်ရှင်နိုင်မှု48နှစ်ပဲအချိန်ရမယ်လို့ပြောဆိုသွားခဲ့ပါတယ်။ပရီတီတယောက်ကတော့မာတင်ကိုအာချွန်မှတ်နေယုံကြည်ကလိုက်ပါသွားခဲ့ပါတော့တယ်။မာတင်ကပရီတီကိုပင်လယ်ထဲကအပျော်စီးသင်္ဘောကြီးပေါ်ကိုခေါ်ဆောင်သွားခဲ့ပြီးဘာမှမသိတဲ့ပရီတီကတော့အရန်ကိုပျော်ရွှင်နေခဲ့ပါတယ်။တစ်ဖက်မှာတော့အာချွန်ကသူ့ရဲ့ထက်ရရှိဖြစ်သူနဲ့တွားရောက်တွေ့ဆုံခဲ့ပြီးဒီကွန်တိန်နာတွေကိုလွတ်ပေးလိုက်ရင်တန်းနဲ့ချီတဲ့လူတွေဒုက္ခရောက်မယ်ဆိုတာဆရာလဲသိနေတယ်မဟုတ်လားကွန်တိန်နာတွေကိုဖျက်ဆီးပြစ်အောင်လို့ပြောဆိုခဲ့တဲ့အခါပထမတော့အထက်ရာရှိကငင်းဆန်နေခဲ့ပြီငါတို့သဘောနဲ့ဘာမှလုပ်လို့မရတာမင်းကြံပြူတာကောင်းပေမဲ့တရားဝင်လှုပ်ဆောင်လို့မရဘူးလေလို့ပြောဆိုခဲ့တဲ့အခါအာချွန်ကဒါဆိုလဲတရားမဝင်လှုပ်လိုက်ကြမယ်လေဒီကိစ္စမှာဆရာနာမည်မပြတ်အောင်ကျွန်တော်တိချာကိုလှုပ်လိုက်ပါမယ်တကူခုဖြစ်လာခဲ့ရင်လဲကျွန်တော်ပဲတာဝန်ယူမှာပါလို့အတင်းအကျပ်တောင်းဆိုခဲ့တာကြောင့်မတတားတဲ့ဆုံးအရာရှိကြီးကလည်းခွင့်ပြုပေးခဲ့ပါတယ်။တစ်ဖက်မှာလည်းမာတင်ကပရီတီနဲ့မင်္ဂလာဆောင်တွက်အလှတက်ပုံတွေရိုက်မယ်ဆိုတဲ့အကြောင်းပြချက်နဲ့လက်နက်ကိုင်တွေချမှာပရီတီကြောက်လန့်နေတဲ့ပုံတွေကိုရိုက်ယူနေခဲ့ပါတယ်။အဲဒီနောက်မာတင်ကပရီတီအားသူကအာချွန်မဟုတ်ပဲမာတင်သားဖြစ်ကြောင်းပြောဆိုရှင်းပြနေခဲ့ချိန်မှာပဲမူစတက်ကမာတင်ကိုဖုံးဆက်လာခဲ့ပြီးမင်းအာချွန်ရဲ့ဇနီးလောင်းကိုပြန်ပေးဆွဲသွားတယ်လို့ကြားတယ်။မင်းကွက်တွေကရန်ကိုမိုက်ကျငါကွန်တိန်နာတွေပြန်ရတော့မှလားလို့မေးမြန်းနေခဲ့ပါတယ်။တဖက်မှာလည်းမာတင်ကပရီတီကိုတနက်တွင်နဲ့ချိန်ရွယ်ထားခဲ့တဲ့ပုံတွေကိုအာဂျွန်ထံကိုဖုန်းကနေဆင့်ပေးပို့ခဲ့ပြီးအာဂျွန်ဟာငါပို့လိုက်တဲ့ပုံတွေရလားငါမင်းကိုပေးထားတဲ့အချိန်48နာရီမှာ24နာရီကုန်သွားပြီအချိန်ရှိတုန်းလည်းငါ့ကိုစိတ်ကန်းကကွန်တိန်နာတွေပေးပြီးမင်းရဲ့ကောင်မလေးကိုပြန်ခေါ်သွားလိုက်တော့လို့ပြောဆိုချင်းချောက်ခဲ့တဲ့အခါအာဂျွန်ကမင်းကငါ့ကိုဒက်လိုင်းပေးနေရအောင်ဘာကောင်မှုလို့လဲနောက်ထပ်10နာရီတွင်မင်းလိုချင်တဲ့ကွန်တိန်နာတွေကိုငါအကုန်လုံးဖျက်ဆီးပြစ်ပြမယ်လို့ပြောဆိုခဲ့တာကြောင့်မာတင်ကဒါဆိုမင်းကပရီတီကိုအဆုံးရှုံးခံတော့မယ်ဆိုတဲ့သဘောလားလို့မေးမြန်းခဲ့တဲ့အခါအာချွန်ကဒီကွန်တိန်နာထဲမှာပါတဲ့ရက်လွန်ဆေးဝါးတွေကလူတန်းနဲ့ချီပြီးသိဆုံးစေလိမ့်မယ်။အများနဲ့တရားဘယ်ဟာကပို့ပြီးတော့ရေးကြည့်လဲဆိုတာငါလည်းသိသလိုပရီတီကလည်းနားလည်မှာပဲ။ငါလောက်တာမှန်လားလို့ပရီတီကိုမေးရင်လေသူကဒီအတိုင်းပဲဖြေဆိုလိုက်မယ်လို့ပြောဆိုကဖုန်းကိုချသွားခဲ့တာကြောင့်မာတင်တရားစီစဉ်ထားသလိုဖြစ်မလာခဲ့ရတဲ့အပေါ်မှာစိတ်ပြက်သွားခဲ့ရပါတယ်။စကန်တွဲမှာတော့အာချွန်ကသူဖမ်းဆီးထားတဲ့ကွန်တိန်နာတွေကိုဂရီနေနဲ့တွဲကားတွေပေါ်ကိုချနေခဲ့တာကို CCTV မှတ်တမ်းတွေကနေစင်းမြင်တွေ့နေခဲ့ရတဲ့မာတင်ကမူစတက်တန်ကိုဖုန်းဖြင့်ဆက်သွယ်ခဲ့ပြီးခမရဲ့ကွန်တိန်နာတွေကိုတော့စိတ်ကမ်းမှာဟိုကောင်ကချနေပြီးမကြခင်သူကအဲ့ဒါတွေကိုဖျက်ဆီးပြတ်တော့မှာခမရလောက်ရမှာကချုပ်ကိုပေးရမယ့်ဝေစုအတွက်ပတ်စံရှာပြီးပန်းတိုင်းမှာစောင့်နေဖို့ပဲဂျန်နာကတော့ချုပ်ရဲ့ကိစ္စပဲလို့ပြောဆိုအသိပေးခဲ့ပါတယ်မူစတက်ကလနကရင်ဖွဲ့ဖွဲ့ကိုငားရံကစိတ်ကန်းကနေကုန်ကားတွေထွက်လာနေပြီတတ်မှတ်ထားတဲ့နေရာကိုရောက်ရင်ငါတို့လူတွေကဆိုင်ကယ်စီး20နဲ့သူတို့ကိုဝင်တိုက်ခိုက်လိုက်မယ်ငါတို့ရဲ့ပြစ်မှတ်ကအာချွန်နဲ့ကွန်တိန်နာဒရိုင်ဘာတွေပဲသူတို့ကိုရှင်းပြလိုက်တာနဲ့ကွန်တိန်နာတွေကငါတို့ရဲ့လက်ထဲကိုအလိုလိုရောက်ရှိလာလိမ့်မယ်လို့ပြောဆိုရှင်းပြနေခဲ့ပါတယ်
တကယ်မစ်ရှင်မှာတော့မူစတာရဲ့ကြံစီတွေကအလုံးမဖြစ်ခဲ့ပါဘူး။သူစီစဉ်ထားတဲ့ဆိုင်ကယ်စီး20ကိုအာဂျွန်ကတံပြန်တိုက်ခိုက်ပြီးရှောင်ထွက်လာနိုင်ခဲ့ပါတယ်။ဒါပေမဲ့လည်းမူစတာကပလန်ဘီဖြစ်လက်နက်တွေတပ်ဆင်ထားတဲ့ဂျကားတွေနဲ့အာဂျွန်တို့ကိုဝိုင်းဝန်းတိုက်ခိုက်ဖို့စီစဉ်ထားခဲ့ပြီးအဆိုပါမူစတာရဲ့ပလန်ဘီကိုတော့အာဂျွန်တရောက်မချော်လွှားနိုင်ခဲ့ပေမူစတာစီခိုင်းထားခဲ့တဲ့လက်နက်ကင်တွေချာမှာအရှုံးပေးဖို့ဖြစ်လာခဲ့ရခြင်းပါပဲ။တင်ကားကြီးကိုမောင်းနှင်ကရောက်ရှိလာခဲ့တဲ့မာတင်ကလက်နက်တွေတပ်ဆင်ထားတဲ့ဂျကားတွေကိုသူ့ရဲ့တင်ကားမြောက်ဆန်ကြီးတွေနဲ့ဒရဆက်ပစ်ခတ်တိုက်ခိုက်နေခဲ့ပါတယ်။ဒါကိုမြင်လာရတဲ့အာဂျွန်ဟာရှုပ်တရက်အံ့အားသင့်သွားခဲ့ရပါတယ်။မာတင်ကတော့မူစတာရဲ့စီစဉ်တွေကိုဖြောင်းပြန်လှန့်ပစ်နေခဲ့ပါတယ်။နောက်ဆုံးမှာတော့မာတင်နဲ့အာဂျွန်တို့ဟာတယောက်ကိုတယောက်အပြန်အလှန်တိုက်ခိုက်နေခဲ့ကြပြီ။နှစ်ယောက်စလုံးကလည်းတံပါပြီးတိုက်ရိုက်ခိုက်ရိုက်ကောင်းကြတာမို့ဘွဲကအနိုင်ရှုံးမပေါ်ပဲဖြစ်နေခဲ့ရပါတယ်။ဒါပေမဲ့လည်းဂန်စတာကြီးဖြစ်လူမိုင်လောကကိုကြီးစိုးနေတဲ့မာတင်တယောက်နောက်ဆုံးမှာတော့အကောက်ခွန်ရရှိလေးအာဂျွန်ရဲ့လက်ချက်နဲ့ပဲတည်ဆုံသွားခဲ့ရတယ်ဆိုတဲ့သတင်းဟာနိုင်ငံရဲ့သတင်းမီဒီယာတွေထက်မှပြန့်နှံ့သွားခဲ့ရပြီးကြီးမားတဲ့အောင်မြင်မှုအတွက်အိန္ဒိယဂုံကိုစောင့်နိုင်ခဲ့တဲ့အာဂျွန်ကိုအစိုးရကတခန့်တနနဲ့ဂုံပြုတ်ခဲ့တဲ့အပြင်ဗိုလ်ချုပ်ဒီနီစင်ကအာဂျွန်ကိုရွှေတဆိတ်စုချင်းပြင့်ပေးရခဲ့ပါတယ်။ရွှေတဆိတ်စုကိုလက်ခံရရှိပြီးစင်ပေါ်ကနေဆင်းလာခဲ့တဲ့အာဂျွန်ရဲ့တွေးပုံရိပ်တွေမှာတော့အဆိုပါနေ့ကဖြစ်ပျက်တွေကိုပြန်ပြီးတော့တွေးမြင်နေမိခဲ့ပါတယ်။ဟုတ်ပါတယ်အိနေကအာဂျွန်နဲ့မာတင်ကတယောက်ကိုတယောက်ပြန်လည်တိုက်ခိုက်နေခဲ့ကြပြီအချိန်ကြာလာတာနဲ့အများအာဂျွန်တယောက်ကျန်တက်ပြီးရက်ဆက်လွန်နဲ့မာတင်ရဲ့တိုက်ခိုက်မှုတွေအောက်မှာလဲပြိုခဲ့ရပါတယ်။နောက်ဆုံးမှာတော့မာတင်ကအာဂျွန်ကိုတနက်နေ့ချိန်ရွယ်ထားခဲ့ချိန်မှာပဲအဆိုပါနေရာကိုမူစတက်နဲ့အတူမာတင်ရဲ့ချစ်သူနဲ့လက်ယုံတပည့်ကြီးတို့ကရောက်ရှိလာခဲ့ကြပါတယ်။မာတင်ကမူစတက်ကိုမြင်ရတဲ့အခါငါရဲ့ဝေစုပါရဲ့လာလို့မင်းပြန်ခဲ့တဲ့အခါမူစတက်ကသူတို့အတူမောင်းနေလာတဲ့ကွန်တိန်နာစီးကိုညွန်ပြလိုက်ရင်အဲ့ဒီထဲမှာမင်းရဲ့ဝေစုဂရေ9000ပါတယ်။ငါဘက်ကတော့ ready ပဲ။မင်းသာအဲ့ဒီအကောက်ခွန်ရရှိဆိုတဲ့ကောင်ကိုရှင်းပြပြီးငါရဲ့စီးကွန်တိန်နာတွေငါလက်ထဲကိုအပ်။ပြီးရင်မင်းဝေစုကိုယူပြီးလစ်လိုက်တော့လို့ပြောဆိုခဲ့တဲ့အခါမာတင်ကဘသူကဘာလုပ်မယ်ဘယ်ချိန်မှာဘာလုပ်ရမလဲဆိုတာတွေကိုမာတင်ကိုယ်တိုင်ကပဲစုံဖြတ်တယ်။မင်းကကိုဆရာလုပ်ဆရာမလုပ်ဘူးလို့ပြောဆိုလိုက်မာတင်ကသူချစ်သူစနိုက်ပါမာလီယာပတ်စံတွေထည့်ထားတဲ့ကွန်တိန်နာကိုစစ်ဆေးဖို့ပြောဆိုခဲ့ပါတယ်။တက်တာတွေကပတ်စံတွေကိုစစ်ဆေးခဲ့ပြီးချိန်မှာပဲရဟယင်တစီကအဆိုပါပတ်စံတွေပါတဲ့ကွန်တိန်နာကိုလာရောက်တည်ဆောင်သွားခဲ့ပြီးမာတင်ရဲ့ချစ်သူစနိုက်ပါမာလီကလည်းလိုက်ပါသွားခဲ့ပါတော့တယ်။မူစတက်ကမာတင်မင်းပတ်စံတွေရပြီဆိုတော့ငါရဲ့ကွန်တိန်နာတွေရောလို့မင်းမြင်ခဲ့တဲ့အခါမာတင်ကအရင်ဆုံးဒီအကောက်ခွန်ကောင်ကိုအရင်ရှင်းလိုက်အောင်မယ်လေးလို့ပြောဆိုကအာဂျွန်ရဲ့နားကိုရှောက်လာခဲ့ရင်အာဂျွန်ကငါပြောတာသီချာနာတော့မင်းကအပေးယူတခုလောက်ကြမလားငါဆိုတဲ့ကောင်ကငွေမျက်နှာတခုတည်းအတွက်ပဲအလုပ်လုပ်တယ်အခုငါလိုချင်တာရပြီမင်းဖြစ်ချင်တဲ့ရည်ရွယ်ချက်ကအဲ့ဒီကွန်တိန်နာတွေထဲမှာပါတဲ့ရက်လွန်စေးဝါးတွေကိုဖျက်ဆီးပစ်ချင်တာမဟုတ်လားပြီးရင်မင်းရဲ့ကောင်မလေးကိုလည်းကဲတင်ရမယ်အဲ့တော့အဲ့ဒီအခွင့်အရေးတခုစလုံးမင်းကိုငါပေးမယ်မင်းကရောငါကိုဘာပြန်ပေးမှလဲလို့မာတင်ကမေးလိုက်သူတပည့်ဟာပရီတီကိုလွှတ်ပေးဖို့ပြောဆိုခဲ့ပါတယ်အဲ့နောက်မာတင်ကမင်းနားမလဲရင်ငါပြောပြမယ်အခုချိန်ကစပြီးမာတင်ဆိုတဲ့လူကပျောက်ွယ်သွားမယ်ပြီမာတင်ရှိခဲ့ဘူးတဲ့ဆိုတော့တပ်သေးတွေကလည်းရှိနေလို့မရဘူးဒီတော့ငါတို့ကမာတင်ကိုအပီးတိုင်အဆုံးသတ်ပေးရလိမ့်မယ်အခုချိန်ကစပြီးငါကမာတင်မဟုတ်တော့ဘူးလို့ပြောဆိုကဒါဆိုမာတင်ကဘာလုပ်လဲမင်းသိလားလို့အာဂျွန်ကိုမေးမြန်းလိုက်ရင်မာတင်ကသူ့ရဲ့တနက်ပြောင်းကိုမူစတက်ဘက်ကိုပြောင်းကချိန်ရွယ်ခဲ့တာကြောင့်ရုတ်တရက်မင်းသက်သွားခဲ့ရတဲ့မူစတက်ကမာတင်မင်းကငါပတ်စံယူပြီးငါကိုတက်စာဖောက်တာလားလို့ဒေါသနဲ့မေးမြန်းခဲ့ချိန်မှာတော့မာတင်ကတန်ရှည်ဆွဲကအော်ဟစ်လိုက်ရင်ငါကိုတက်စပေါက်လို့ပြောပိုင်ခွင့်မရှိဘူးအထူးသဖြင့်မင်းလိုတစ္ဆာမရှိတဲ့ကောင်တွေရဲ့ပါဇက်ကဘော့လို့ပြောဆိုရင်မာတင်ကမင်းငါကိုပါကစ္စတန်စီးရုံကဆရာဝန်တွေနဲ့ပေါင်းပြီးငါရဲ့ခေါင်းထဲကိုမှတ်ဉံချိုးယွင်းစေတဲ့ဆေးတွေထိုးသွင်းခဲ့တာမဟုတ်လားငါကိုရှင်လျက်နဲ့တရားမင်းငါချင်စီခဲ့တယ်ပြီးတော့ငါကအာချုံဖြစ်နေမန်ဂလောကိုပြန်လာပြီးပရီတီနဲ့တွေ့နေတဲ့အချိန်မှလည်းဖျားပွဲထဲမှာမင်းကလူတွေလွတ်ပြီးငါကိုတတ်ဖြစ်ဖို့ချင်စီခဲ့သေးတယ်ဒါတွေကိုမင်းခိုင်းထားတဲ့ဆရာဝန်ထံကနေငါအလုံးသိပြီးလို့ပြောဆိုခဲ့ကအာချုံကငါမင်းကိုတခုပြမယ်လို့ပြောဆိုပြီးအချက်ပြလိုက်တဲ့ခါမှာတော့မာတင်ရဲ့တပည့်တွေကကွန်တိန်နာနှစ်စီးကိုမောင်းနှင်လာခဲ့ပြီမာတင်ကမင်းကဒီကောင်ကိုရက်လွန်စေးဝါးတွေတင်သွင်းပြီးငါတို့နိုင်ငံကလူသားတွေကိုဒုက္ခပေးနေတာတခုတည်းပဲသိတယ်မဟုတ်လားအမှန်တော့မူစတက်ကနိုင်ငံသားကလက်နက်တွေကိုအိန္ဒိယနိုင်ငံနဲ့တရားမဝင်မှောက်ခိုတင်သွင်းနေခဲ့တဲ့ကောင်ပဲဘုံတွေခွဲပြီးတနိုင်ငံလုံးကိုသွေးလွှမ်းအောင်လုပ်နေတာဒီလိုယာဆွေသားကိုမင်းမြင်ရင်မင်းပါလုံးမလဲတခါတည်းကိုပြစ်တတ်လိုက်မှမဟုတ်လားလို့မင်းမြင်ခဲ့တဲ့အခါအာဂျွန်ကလည်းခေါင်းကြီးပြခဲ့ပါတယ်။အဲဒီနောက်မာတင်ကအဆိုပါကွန်တိန်နာနှစ်စီးရဲ့တကားတွေကိုဖြွင့်ချလိုက်တဲ့အချိန်မှာတော့အထဲမှာခမီးလက်နက်တွေနဲ့ပောက်ကွဲရပြင်းထန်တဲ့ပောက်ခွဲရေးကိရိယာတွေကိုတွေ့မြင်လာရပါတယ်။မာတင်ကမင်းကရက်လွန်စေးဝါကွန်တိန်နာတွေကိုပဲမဲနေခဲ့တော့ဒီနှစ်စီးကိုမျက်ခြေပြတ်သွားခဲ့ရ။ပြီးတော့အဲ့ဒီမူစတက်ဆိုတဲ့ကောင်ကဒီနိုင်ငံကပြုတ်ဝက်ကျန်းဖက်သမားအ
ဖွဲ့စည်းတွေကိုဥဆောင်နေတယ်အကြီးစားဂိုင်းစတာကြီးပဲဒါတင်ပဲလားဆိုတော့မပြီးသေးဘူးနိုင်ငံကိုတက်စာပေါက်ဖို့သူနဲ့ပူးပေါင်းခဲ့တဲ့သူတွေကမင်းရဲ့တငယ်ချင်းတွေဖြစ်တယ်အင်စပက်တာပါရာရူယန်ဗီဗန်နဲ့မင်းကိုကူညီပေးတယ်ဆိုတော့ရက်တီနာဆိုတာတွေကမူစတက်ရဲ့လူတွေပဲသူတို့ကမင်းနဲ့ငါးချားမှာကလပ်ဖန်ထိုးပြီးဂျားတွေကအကုန်ဝိုက်ဖို့ကြံစီထားကြတာဒီကိစ္စတွေစုံစမ်းဖို့ငါကပါကစ္စတန်ကိုတွားခဲ့တာပဲမူစတက်ဆိုတဲ့အကောင်ကဆေးမာဖီးယားဖြစ်ဗန်းပြပြီးသူရဲ့အဓိကစီးပွားရေးကလက်နက်မောင်းကိုတွင်းနေတာပဲဒီနိုင်ငံမှာမွေးပြီးဒီနိုင်ငံကိုအကြမ်းဖက်ဖျက်ဆီးဖို့လှုပ်ဆောင်နေတဲ့ကောင်ပဲဒီကောင်ကနိုင်ငံသားမပိသားတဲ့ကောင်ပဲအခြားလူတွေကိုခွင့်လွှတ်လို့ရမယ်ဆိုရင်တော့ဒီလိုကောင်မျိုးကိုတော့လုံးဝခွင့်မလွှတ်သင့်ဘူးလို့ပြောဆိုနေခဲ့ချိန်မှာပဲမူစတက်ကသူ့မှာပါလာတဲ့တနက်ကိုဆွဲထုတ်လိုက်တာကြောင့်မာတင်ကမူစတက်ရဲ့တနက်ကင်ရဲ့လက်ကိုပြစ်ချလိုက်ပြီးချိန်ထဲမှာပဲခြေထောက်နှစ်ဖက်ကိုလည်းတနက်နဲ့ပြစ်ချလိုက်ပါတော့တယ်အဲဒီနောက်မာတင်ကသူ့ရဲ့လက်ထဲကပြောင်းထိုးတနက်ကိုအချုံအားပြစ်ပေးလိုက်ပြီးအထဲမှာချီကတထောင်ပဲကျန်တော့တယ်အခုမင်းဆုံးဖြတ်ရမှာကဂန်စတာဖြစ်တဲ့ငါကိုတတ်ပါလားအကြံဖက်သမားဖြစ်တဲ့မူစတက်ကိုတတ်ပါလားလို့ပြောဆိုနေခဲ့ချိန်မှာပဲအချုံကမာတင်ကမင်းကိုနောက်တစ်ခါထပ်ပြီးတော့ဖမ်းမိရင်ငါလုံးဝကိုချမ်းသာပေးမှမဟုတ်ဘူးလို့ပြောဆိုခဲ့ကမူစတက်ကိုပြစ်တက်လိုက်ပါတော့တယ်အဲဒီနောက်မှာတော့မာတင်ကရက်လွန်စီးဝါတွေရှိနေတဲ့ကွန်တိန်နာကြီးတွေကိုသူ့ရဲ့တင်ကားကြီးနဲ့ပြစ်ခတ်ဖြတ်စည်းပြစ်လိုက်တာလည်းဖြစ်ပါတယ်အဆိုပါဖြစ်ပျက်တွေဖြစ်ပြီးသုံးလခန့်ကြာမှာတော့သတင်းစာမျက်နှာတွေထပ်မဘယ်ဘက်မျက်လုံးမှာတနက်တန်ရနဲ့တိတ်ဆုံးနေတဲ့လူသတ်မှုတွေဟာပြန်လဲဖြစ်ပွားလာနေခဲ့ပြီးလုံခြုံရေးပြင့်တဲ့ဘန်တွေကိုလည်းအတွေ့အကြုံရင်းနဲ့ဓမြတွေကပြစ်မှတ်ထားနေကြကြောင်းဒါတွေအားလုံးရဲ့နောက်ွယ်မှာမာတင်ရှိနေတာလားဆိုတဲ့ခံမှန်းမှုတွေကမြင့်တက်နေခဲ့ပါတယ်။အဆိုပါသတင်းတွေကိုအကောက်ခွန်ရရှိဖြစ်တဲ့အာချုံကတွေ့မြင်ကြားသိနေခဲ့ရချိန်မှာပဲသူထံကိုဖုန်းဆက်သွယ်မှုတစ်ခုကဝင်ရောက်လာခဲ့ပါတယ်။တစ်ဖက်ကဆက်သွယ်လာခဲ့တဲ့သူကမာတင်ဖြစ်ပြီးမာတင်ကကဘာရဲ့ဘယ်နေရာမှာပဲပြစ်မှုဖြစ်ဖြစ်ချုပ်ကိုပဲလက်သက်ထင်နေကြတယ်။ပြီးတော့နိုင်ငံတကာမှာပြစ်မှုကျူးလွန်တဲ့သူတွေကိုမင်းတို့မဖမ်းနိုင်ဘူးဆိုတာသိတယ်မဟုတ်လား။ငါကတော့ဖမ်းနိုင်တယ်လို့ပြောဆိုခဲ့တာကြောင့်အာချုံကဟေးကောင်မာတင်အခုပြစ်မှုတွေရဲ့တရားခံကမင်းမဲမဟုတ်လားလို့မင်းမြန်ခဲ့တယ်ကတပတ်ကကျုပ်ကိုမာတင်လို့ခေါ်လိုက်တာလားဆရာကျုပ်သတင်းကြည့်ပြီးပြီဆရာမာတင်ကိုတတ်လိုက်လို့ဆရာကရွှေတဆိတ်စုရသွားတယ်ဆိုမာတင်ဆိုတာမရှိတော့ဘူးလေဆရာအခုကျုပ်ရဲ့နာမည်ကရိုင်းနိုဖြစ်သွားပြီလို့ပြောဆိုကရိုင်းနိုကဒါနဲ့စကားမဆက်ဆရာဘသူကမာတင်လဲလို့ပြန်လဲမိခွန်းထုတ်သွားခဲ့ရင်ဇလန်းလေးကပြီးဆုံးသွားခဲ့ပါတော့တယ်နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်ပေးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတူပဲတင်ပါတယ်